administrative delay အခုမိတာ management နော်အဲ့ကုမိတာ management မှာ task schedule တွေကမနေ့ကပြောတဲ့အတိုင်းပဲအချိန်အဓိကတော့ကုမိတာရဲ့ time issue ဖြစ်နေတာပေါ့နော်အဲ့ external headache ကတင်ရတယ်ဆိုတော့အဲ့တော့ task schedule ကမနေ့က run တဲ့အတိုင်းပဲ run မယ်အဲ့တော့ဒီမှာတစ်ချက်ပြန်ကြည့်တာပေါ့မနေ့က scheduler နဲ့လုပ်သွားတယ် run out run out လို့ပြောတယ် task ဆိုတဲ့ဟာနော်သူကဘယ်မှာ run out လဲဆိုတော့နောက်ဆုံး next run time ကနော်အဲတနာရီနဲ့15 minute pm မှာ run မှာเนาะ less run time ကကျတော့14ရက်နေ့17နာရီ45အဲ့တော့တစ်ခါ run ရတယ်เนาะ17နာရီ48တော့ run ရတယ်ဘာလို့ခုနကတော့ကွန်ပျူတာဖွင့်လိုက်တာဘူးဖွင့်လိုက်ချင်းမှာ i test က run ရတယ်ဟုတ်เนาะအဲ့ဒါ test schedule ရဲ့ event view ကဘာလို့လဲဆိုလို့ရှိရင်ကွန်ပျူတာထဲမှာဖြစ်နေတဲ့ event เนาะ event တွေမှာတော့ဒီမှာစစ်ဆေးတာအဲ့တော့ window ရဲ့ log တွေဒီမှာကြည့်ရမင်းတို့ရဲ့ log application เนาะဒီမှာဖတ်ရတော့ခတ်เนาะ application နဲ့ပတ်သက်တာ log တွေရှိမယ်ပြီးလို့ရှိလို့ရှင် security နဲ့ပတ်သက်တဲ့ log တွေရှိမယ်ရုပ်တွေဆွဲနေခဏเนาะအဲ့တော့ window ရဲ့ log တွေဒီမှာsecurity နဲ့ပတ်သက်ပြီး security နဲ့ပတ်သက်တဲ့ log တွေရှိမယ်အဲမှာမကြည့်လိုက် user account management user account management ကတော့ထိခဲ့တယ်ပြီးရင်ခါကျတော့ special login လုပ်ခဲ့တယ် special login user account management ကိုကတော့လုပ်ခဲ့ပြီးတော့အဲမှာသူ့ရဲ့ detail အသေးစိတ်ဆိုလို့ရှိရင်ဘာလုပ်ခဲ့လဲဆိုတော့ဒီမှာကြည့်လိုက်ခါတော့နည်းနည်းတော့ခက်တယ်ဖတ်ဒါအကောင့်မန်နေဂျမန့်ကိုငါတို့ကတုံးခဲ့တာเนาะ audit ကနေစစ်ထားတဲ့ဟာဟောအဲ့ဒါမျိုးကြီး security နဲ့ပတ်သက်တာတွေဖတ်လို့ရတယ်ပြီးရင် set up ဆိုလို့ရှိရင်ခုစောက်အောင်လုပ်ခွင့်ချင်းမှာပဲ service เนาะပဲ service တွေစရောင်းလာတယ်အဲ့ဒါ information เนาะ information ဆိုတော့ critical ထဲမှာမပါဘူးပေါ့ဒီ system နဲ့ပတ်သက်ပြီးတော့ log တွေရှိမှာအဲ့ဒါတွေ log ဖတ်တဲ့ဥသာတီးတက်ဟိုဟာ Windows system administration ကမှပြန်တင်ရမယ်အဲ့ကောင်တွေကများလုံးတယ်ဥမာ run နေဆိုလို့ရှိရင် run နေပါလေ DNS client event တွေနော်အေးကောင် one in ထဲမှာပါတယ်ပြီးလို့ရှိရင် information ဆိုသတင်းချက်လက်ပေးုံတက်ပဲနော်ပေးုံတက်ပဲအဲ့ဒါမျိုးရှိတယ် critical ဆို critical တက်ရှိတယ် critical ဆိုတော့အဲ့အဲ့ issue ကိုရှင်းအောင်ရှင်းပြရမယ်အဲ့လိုမျိုးလေးပေါ့နော်ပြီး application service and log application နဲ့ပတ်သက်တဲ့ service နဲ့ပတ်သက်တဲ့ log တွေရှိမယ် hardware event တွေရှိမယ် internet explorer နဲ့ပတ်သက်တဲ့ log တွေရှိမယ်နော်အစားရှိမယ် log တွေအားလုံးဒီမှာကြည့်ရအောင်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုဆက်သွားမယ်share folder ဆိုလည်းဒီမှာပဲငါတို့ share ခဲ့တဲ့ဟာ GUID နဲ့ပြန်ကြည့်မယ်ဒီလိုဟာကြည့်ရအောင်เนาะအဲ့မှာငါတို့က command line နဲ့ကြည့်ခဲ့တာကြတော့ဒီလိုလုပ်ခဲ့တယ် net share ဆိုဒီမှာကြည့်တာဒီလိုပဲเนาะ net share နဲ့ကြည့်ခဲ့တဲ့ဟာတွေကဒီမှာ GUID နဲ့ကြည့်တာအဲ့တော့ C နဲ့ D နဲ့နောက်မှာ dollar sign ခံထားတဲ့ဟာဆိုလို့ရှိရင် hidden share ပြန်ခေါ်တဲ့အခါမှာလည်းငါတို့ကဒီလိုခေါ်ပေးရမယ်အမ် for example အနေနဲ့ဟုတ်ဒါတော့ငါတို့ကွန်ပျူတာဆိုလို့ရှိရင်နောက်ကနေပြီးတော့share test ဒီအောင်နောက်က hidden share ခဲ့ရင်ဒီလို dollar sign နဲ့ပြန်ခေါ်ပေးရအောင်အဲ့ဒါ hidden share တဲ့ဟာเนาะ hidden share တဲ့ဟာအဲ့လိုခေါ်မယ်ပြီးလို့ရှိရင် session မရှိဘူးလေเนาะ open file အဲ့ဒါ open file လည်းမရှိဘူးအဲ့တော့ဒါ share ဒီမှာ GUID နဲ့ share မယ်ဆိုရင် new share ဆိုရင်ငါတို့ဒီမှာလာမယ်သူ့ရဲ့ဟိုဟာ wizard ပေါ့เนาะ wizard နဲ့ငါတို့ဒီမှာ set သွားရင် next ပြီးလို့ရှိရင်ဘယ်ကောင်ကို share ချင်တာလဲကိုယ်ဓာတ်ပဲပတ်လမ်းကြောင်းအဲ့လိုလေးပဲအဲ့လိုနည်းနဲ့ share လို့ရတယ်အရောတော့အလွယ်နည်းနဲ့ပဲဒီမှာလာပြီးတော့ mic လေးထောက်တယ်เนาะအခု share ခြင်းနဲ့ဟာကို right click ထောက်တယ်ပြီးတော့ properties ပြီးတော့ sharing เนี่ย advance ဆိုအဲ့လိုမျိုးသွားတယ်เนาะတကယ်လုပ်တဲ့နည်းရလဲဒီလိုနည်းလမ်းနဲ့လုပ်ရတယ်ကိုအစဉ်ပြတဲ့နည်းလမ်းနဲ့ကိုလောက်အောင်ပေါ့เนาะပြီးရင် local user and group ကဒီလိုပဲ usrmdr.msc လေးမှာအဲ့ user တွေ manage လုပ်တာเนาะပြီးလို့ရှိရင် group တွေ manage လုပ်တာအဲ့ဒါ command line နဲ့သင်ခဲ့ပြီးပြီကိုယ်မင်းမနက်ဆိုပြီး net local group နဲ့ net user နဲ့เนาะအဲ့ဒါဒီကောင်တွေကဟာတွေ manage လုပ်တာ performance ကဘာလို့လဲဒါ GUI မျိုးပြန်ပြရတာเนาะ performance ကဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ computer ရဲ့ performance တွေပြန်ကြည့်တာပေါ့เนาะ monitoring tool ရှိမယ်ဗျ performance monitor အဲ့ဒါသူ့ရဲ့ performance ကတော့ monitoring လုပ်နေတာပေါ့ဘာလို့မစ
era adulta, ¿no? ครับว่าคุยกูมีดาเปอร์ฟอร์มมาดูมั้ยเสร็จอ่ะอะหมายก็อะเมงเราก็ดีมาไอ้ตัวเสร็จอ่ะเนี่ยแต่แมเนเจอร์มาเอาไว้จ้ะแล้วแทสแมเนเจอร์มาเอาไว้จ้ะแล้วแทสแมเนเจอร์มาเสร็จอ่ะเนี่ยวินดูดามาแทสแมเนเจอร์เปอร์ฟอร์มมาดูมั้ยเราเสร็จอ่ะเนี่ยอ่ะปูเลยอ่ะโหดีบาเสร็จตัวเลยอ่ะมั้ยอิลูชั่นเราปูเลยเปลี่ยนทุบเลยอ่ะเนาะเราปูเลยอู้มาซิสเต็มเราปูทุบเสร็จเลยตัวเช่นดีมาอู้มาเปอร์ฟอร์มมาเนี
This time about phone. There's no way for me. My rebu, no? Again, I already know who I feel as a rebu, but I'm not told you. Hello, who loaded you? I don't want to tell you. How we not the vice manager? I have GM, they don't do well. The vice manager, the vice manager, what is the vice manager? The EVMGM leader MSC, Kuma, no? DVMGM leader MSC. Device manager, device, right manager, she machine, Uma display, so display, or allow she there. By she, the display, that one. Our display, by the graphic, low, low, low. No? Can I have a detail team with the Arima, you 6 a.m. No? I'm a season 6 a.m. I've got a story. So, in the dish management, the ISK MG, I'm your MSU, Lamphora. Services and application. I'm a service solution or buy dollar solution. Yeah, service test manager. Test manager, yeah, service service. You got it. No, I got it. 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 No, I don't see it. The bomb will now manage lotion and have it directly talk with you. Uma, any better service will pay that in it. Any better service will win. We will see automatic Yama, this even. I'll SIV come, tell us. No, Uma, I'm pretty much. Any virus window update. Window update, I'll pay chain. I'm a manual. You are disabled. No, automatic window automatic update loading. And I'm the label. No. Manage lotion, service to manage lotion. Service ready, we have a lot of the program to Kugo, program to Kugo, Ramu drive, Sabi, two service period. Well, come on, what? Stead Aluha, no. Uma application to Kumarua, we don't take that chimba running a solution to the service as own Avila. You know, Dinamajaro, sister and city, and then to Avila, so our service to pay for it. We still have a chat with it. It's unable to deliver the video, you know? Line, you know? Control management is high, BB. PD Kataro, Malu Besa, Tom, as well. The vice manager, and I'm going to control Kumina management is high to put you to the Shinja. Okay, I'll got you, right? No? Memory diagnostics. Print management data use component service. Window firewall so in our below my solution by the window to a shock WF.MSC. Window firewall W window F firewall F.MSC so in window firewall advanced security
အဲ့တော့ငါတို့ကဒီမှာ firewall တွေကိုဒီမှာမလုပ်ရတော့ domain profile off ထားတယ် private profile off ထားတယ် public profile ကို edit လုပ်ထားတာเนาะအဲ့မှာငါတို့ကတခါကျလို့ရှိရင်လိုအပ်လို့ရှိလို့ရှိရင်ငါတို့ကဒီမှာအများနဲ့ဖွင့်ထားတာအကောင်းဆုံးပဲเนาะ on ထားပြီးတာအကောင်းဆုံး recommended เนาะအကယ်၍သူကဆိုတဲ့သဘောကကိုယ် local ထဲမှာပဲเนาะ private profile ဆိုလို့ရှိရင်မလုပ်လဲဆိုတော့ local ထဲမှာ local ထဲမှာကိုယ်လာချိတ်လို့မရအောင်ဒီမှာ firewall ဖွင့်ထားအဲ့တော့လူငယ်ထဲမှာလည်းကိုယ်လာပြီးတော့ attack လုပ်လို့မရဘူး firewall ကိုဖွင့်ထားတယ်အဲ့တော့ကိုယ်ကလည်းတခါကျလို့ရှိရင် share drive တွေပါချိတ်တဲ့ခါကျတော့အခက်ခဲတွေရှိတတ်တယ်နော်အဲ့ဒါ domain ဆိုလဲ domain like ပေါ့နော် domain ဆိုတာအခွင့်အရေးတစ်ခုခုခွဲခွဲတာအဲ့လို domain like work group တို့ပါလို့အဲ့လို domain လေ domain work group like တို့ကဘာဖြစ်လဲဆိုတော့အဲ့လိုကိုယ်လာပြီးတော့ဟိုအောင်ဖြစ်နိုင်အောင် attack မလုပ်နိုင်အောင်ကာတာပဲတဲ့ပေါ့အဲ့တော့ဒီမှာကိုယ်ကဒီမှာဒါကိုပြင်မယ်ဆိုလို့ရှိရင်ဒီပေါ်မှာ right click ထောက်ပြီး properties အဲ့မှာသွားပြီးတော့ off နေရာမှာ recommended မကြည့် security behavior of one computer is connected to it corporate domain လား corporate domain နဲ့ချိတ်ဆက်ထားတဲ့အချိန်မှာ specify behavior တို့တက်မှတ်ထားတဲ့ဟိုဟာ setting တွေငါတို့ဟိုဟာဖြစ်မယ်တဲ့เนาะပြီး private profile ရှိမယ် public profile ရှိမယ် public profile တော့ငါတို့ on ထားတယ်အဲ့တော့နောက်တစ်ခုကဒီမှာ inbound traffic inbound rule နဲ့ outbound rule နဲ့ဆိုရင်နှစ်ခုရှိတယ်နော် inbound rule ဆိုလို့ရှိရင်ကိုယ့်ထဲကိုဝင်လာတာအဲ့တော့ free download manager ကဝင်လာတာဒီဟာလေးဆိုလို့ရှိရင်အစိမ်းရောင်လေးဆိုရင် access နော် access ပေးထားတာ access ပေးထားဥပမာဆိုတော့ remote assistant dcp ဆိုဘာဖြစ်လဲ domain ဆို yes enable လုပ်ထားပေးတယ်ပြီးရင် allow သူ့ရဲ့ဘာလဲ action ကကျတော့ allow လုပ်ထားပေးတယ်ခွင့်ပြုထားပေးတယ်အဲ့လားမျိုးပေါ့နော်ပြီးတဲ့အခါကျလို့ရှိရင် local address က any ကြိုက်တဲ့ local address ဆိုလို့ကိုယ်လာချိန်လို့ရတယ်ပြီးလို့ရှိရင် remote address ကတော့ andy ကြိုက်တဲ့เนาะဒါမှမဟုတ် local subnet local subnet ဆိုရင် 192.168.10.0 ထဲမှာငါရှိရဆိုရင် 10.0 ရဲ့ဟာကိုပို့လာချိန်လို့ရတယ်သူရဲ့ protocol က tcp ပြီးအပြင်အတိတိတဲ့ငါတို့ကဒီမှာရေးလို့ရတယ်ထည့်ရေးလို့လည်းရတယ်ကိုအောင်ဒါတော့ window ရဲ့ default အတိုင်းပါပဲပြီးရင် outbound rule outbound rule ဆိုလို့ရှိရင်ကိုတွေကနေပြီးတော့ကိုတွေကနေပြီးတော့ထွက်သွားတယ် traffic နေရာတွေခွင့်ပြုမလဲเนาะပြရခွင့်မဲ့ဥပမာကခွင့်မပြုခြင်းဘူးဆိုလို့ရှိရင်ငါတို့ရိုးရှင်းတယ်အဲနမူနာအားဖြင့်မစကိုက်စကိုက်ထရက်ဖစ်တွေကတော့ခွင့်မပြုဆိုရင်သူ့ခွင့်လိုက်မယ်ပြီးလို့ရှိရင်ဒါအဲ disable လုပ်တာဥပမာငါတို့က allow နေရာမှာ block the connection block the connection လုပ်လိုက်လို့ရှိရင် sky နဲ့ပတ်သက်တဲ့ traffic တွေဆိုငါတို့ကမလာဝင်တာလည်းတော့ဟုတ်လားအကြမ်းမင်းအားဖြင့်အဲ့လိုပဲဟိုဟာဖြစ်ရမှာကိုအောင်လည်းရေးလို့ရတယ်ကိုအောင်လည်းထည့်ရေးလို့ရတယ်ခုမှအားဖြင့် 3D sorry တော့ပါလေးရှိမယ် application installer ဒါက outbound traffic တွေနောက်မှာ desktop app web viewer အဲ့ဒါတွေပါပိတ်ထားလို့ရှိရင်အဲ web viewer တွေပါအလုံးမလုပ်တော့ဥမာ block the connection အဲ့ဒါနဲ့ပတ်သက်လာတဲ့ traffic ဝင်လာတာနဲ့ဟိုတခါလေ email account တွေလား account တွေကိုပိတ်ထားတာနဲ့ email ပါခုရှိရတယ်မထွက်တော့အဲ့ဒါ outbound traffic ကို manage inbound traffic မှာလည်းအဲ့လိုပဲကိုကတင်းယူတာ remote မှာဒါ application ကို access ပေးတာလို့ဟော block the connection လုပ်လို့ရှိရင်တင်းယူတာဝင်လာတဲ့ traffic တွေကိုဖျက်ချပေးနော်ဒါကြောင့်အဲ့ဒါတင်းယူတာအချိန်ပေးတာအဲ့ဒါလေး manage လုပ်ပေးရမှာနော်ဘယ်အဲ့ဆက်မလုပ်လဲဆုံးဒီအခုမှ9:00 တက်ရတာဒီဟုတ်ပြီအဲ့တော့ဒီမှာကိုကအကယ်၍network တွေပါလေချိတ်လို့မရဘူးပင်းလို့မရဘူးဒါကြောင့်ငါတို့ဒီစမ်းအဲ့တော့ property ထဲမှာငါပြောမယ်ခုငါလောတဲ့ငါ့ကိုပင်းကြည့်တယ်ပင်းကြည့်တယ်အဲ့ကွာအဲ့မိုးဒီကငါ့မှာမိုင်းပါလား0 minute လေးကိုမင်း IP မင်း IP ကိုကြည့်တယ်မင်း IP ကြည့်တယ်ဒီ IP ကြည့်တယ်ဒီကနေ့လို့ဟာ private အဲ့တော့မင်းက PN192.168.10.34 34ပင်းတယ်ပင်းလို့ rep line ပြန်တယ်အဲ့မှာဘာလဲအဲ့တော့ rep line ပြန်လဲဆိုတော့ဒီလေး firewall ညီလေးပြန်စ wf.msc wf.msc အမှအခုလို့ရှိရင်ငါတို့က firewall တွေစစ်ကြည့်လိုက်
အဲ့ဒါပိတ်ထားလို့အဲ့ဒါတွေကတော့အွန်လာကြည့်တယ်အမှန်အွန်လာကြည့်တယ်အမှန်ကတော့ဘာပဲဆိုတော့ private profile is a date ရောငါတို့က domain ကို domain ကိုပုံလာအဲ right click ပုံမှာ right click window defender ဟိုကရရပုံမှာ right click ဟိုအဲ့ဒါအဲ့မှာ right click အဲ့ရတယ် right click properties အမှန်ငါတို့ကအွန်လာပြီးကြည့်on recommended apply ကိုပေးပါမယ်အဲ့တော့ငါဒီဘက်ပင်းကြည့်မယ်နော် reply ပြန်သေးတယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒါကပင်းနဲ့ပတ်သက်တာဆိုလို့ရှိရင် domain နဲ့မဆိုင်ဘူးဟုတ်ပြီအဲ့တော့ private profile အဲ့ပါ edit လုပ်ပြီ right click property အဲ့တော့ private profile မှာ on apply okay ပင်းကြည့်မယ်နော်ပင်းလို့ရတယ်အေးဘယ်လိုလဲအဲ့ဟာတော်တော်တတိဘူးဟုတ်တော့တတိဘူးဘာလဲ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 ဘာအဲ့ငါကြည့်ငါမကလို့ကြည့်ငါကလို့ကြည့်ဒီလောက်လေးပဲလောက်ရတယ်ဒီပြည့်အဲ့လေးလို့ကြည့်အင်းအေးဘာအေးဆောင်ပါတော့လဲဆောင်တယ်လဲရတယ်ဘာလဲဆောင်ပါဘူးကြောက်ခတ်တယ်ကြီးရဲ့လေအနက်ကလာရမောပိုကိုချက်ကြတော့ပါခြေလုံးကြလုံးကြနေဘူးဝါနာကပဲပါလေအစားအဲ့အရှိပါတော့တောင်းနေရတယ်ပြန်နေသေးတယ်နော်ဘယ်ရန်ပြန်နေသေးတယ်အဲ့တော့ဟိုဟာ traffic ကtraffic ကို allow လုပ်ပေးနေတယ်ငါ့ကိုပင်းနေတယ်တန်းတော့21ကိုပင်းနေရသေးလားဟုတ်ပြီအမှ connection ဒါပဲဒီမှာဆိုလဲဘယ် network ကို protect လုပ်မှာလဲဆိုတော့ငါတို့ဒီမှာဆန္ဒဆိုတာ wifi လို့ wifi တွေရော internet တွေအရှင်းတဲ့ဟာတွေအကုန်လုံးတို့ဟာဒီမှာ network connection ကိုဟောလို့တာเนาะဟောလို့ပေါ့ဗျာဒီကဖိုင်ဝတ်ဆိုတာပေးတယ်ไอ้กาเล่ปอกเลยอ่ะดีอ่ะนะดิเอ๊ะเออคนละกองเราไม่ใช่หรอ firewall ออนมาเนี่ยだใบแม้အဲပင်းလို့ရတယ်သေးတယ်နော်အဲ့ဒါအဲ့တော့ငါတို့ပင်းလို့မရအောင်ငါတို့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင် new rule rule တစ်ခုရေးပြရအောင် firewall rule တစ်ခုရေးမယ်အဲ့မှာ program တစ်ခုလာဟော custom program တစ်ခုဆိုလို့ရှိရင် program တစ်ခုတည်းအတွက်ငါတို့ကရေးတာအဲ့တော့မဟုတ် custom ငါတို့ကဖန်တီးမယ် custom ဆိုတော့ next နော်ပြီးလို့ရှိရင် all program ရှင်းပြ program ဘယ် program မဲ့လာပြီးတော့တုံးပြီးလို့ရှိရင်ဒါမှမဟုတ် program တစ်ခုချင်းဆိုတော့အဲ့ program တစ်ခုချင်းစီရဲ့ပတ်လမ်းကြောင်းဒီမှာရေးပြရမယ်ပြီးလို့ရှိရင် service ဆို service ဆိုဘယ် service ကိုဟိုကဘလော့လုပ်ပါလေ access လုပ်ပါလေ deny လုပ်ပါလေအဲ့ဒါတွေကတော့ယူပြရမယ် next next ပြီးတဲ့အခါတော့ protocol က and ငါတို့ and ဆိုလို့ရှိရင်ရှင်းပြမယ့် protocol တွေ TCP IMP UDP တော့အကုန်လုံးဘာပိတ်သွားငါတို့ IP ဘာဟိုပါပဲအခုက ping ကိုပဲငါတို့ကဘလော့လုပ်ခြင်းတယ်ဆိုတော့ ICMP version 4 version 4ကကြာတော့ဘာလဲဆိုတော့ဟိုအတွက်เนาะဟို IPv4 အတွက်เนาะအဲ့တော့ငါတို့ကဒီကောင်းကို IPv4 အတွက်လုပ်မယ် port တွေဘာတွေရေးကြမလို့ port တွေဘာတွေတည်တတ်မရှိဘူးပြီးတဲ့ခါကျတော့ next ဆက်သွားမယ်ပြီးတဲ့ခါကျတော့ any ip ဒါက which local ip address that's the rule apply ဘယ်လို local ip address ကဟိုဟာလုံပါလဲဆိုတော့ဒီမှာလာပြမယ်အကယ်၍ဒါ local ip ဟိုတစ်ခုတည်းဟိုပဲငါတို့ block လုပ်ချင်တယ်ဆိုရင် local ip နှစ်ခုသုံးခုရှိတယ်ဆိုပါဦးဒီလိုမျိုးလာပါတယ်ဒါကြောင့်အဲ့တစ်ခုတည်းဟိုပဲ block လုပ်ချင်တယ်ဆိုဒီမှာသူ့ရဲ့ ip address local ip ဆို192.168သူ့ရဲ့ network ကိုရေးပေးရဒီမှာလည်းအဲ့လိုပဲ remote address ဆို remote address ဘူးလို့ any any ပဲငါတို့ဆန်းလိုက်မယ် any any ပြီးတဲ့ခါကျရင် next ဆက်သွားမယ်ဒီ allow နဲ့ကောဒီ connection ကိုတော့ allow လုပ်မှာလားအမှန်ကတော့အလုပ်မှာမလုပ်ဘူးအဲ allow လုပ်မှာမဟုတ်ဘူးနောက်တစ်ခုကဘာလုပ်ချင်တာလဲဆိုတော့ဒီမှာ block the connection เนาะ block လုပ်ချင်တာ
လောက်လို့ရှင်တာ okay next ပြီးတဲ့ခါကျရင် domain private public သုံးခုလုံးเนาะသုံးခုလုံးဆိုတော့ကွာငါတို့ public ကိုရောက်ခဲ့သူရှိတော့လေဒီ rule ကအခုပေါ့ affect ရောက်ပြီးတော့ကိုယ်ပင်းလို့မရဘူးเนาะ public ဆိုတာဥမာ public wifi ကိုသွားသုံးမိတာမျိုး private ဆိုလို့ရှင်ကိုယ့်ရဲ့ private network ထဲမှာပဲပြီးလို့ရှင် private network ထဲမှာပဲ domain ဆိုတဲ့ domain လိုက်ကအကောင်ဝင်မှုတွေကိုပေးပါလားမေးတယ်။ကိုက yes next ပဲသွားလိုက်မယ်။ name မှာကြတော့ငါတို့က ICMP ဒါမှမဟုတ် pin pin block ပေါ့။နော် pin ကိုငါတို့ block တဲ့ခါ pin finish အောင်စမ်းကြည့်မယ်။အဲ့ဒါဒီမှာ pin block အတွက် command ရပြီ။အဲ့တော့ဒီလက်ကို pin ဒီ။ဟာ pin လို့မရဘူး။နော် pin လို့မရတော့အဲ့ traffic ကိုငါတို့က request တိုင်းအောင်ဖြစ်သွားတယ်။နော် pin ကို block ချလိုက်တယ်။အဲ့တော့ဒီလေးဘက်ကကိုကို practice အနေနဲ့တစ်ခုရေးပေးခဏလေးအဲ့တော့မင်းကပင်းထားတယ်ပင်းထားတဲ့ခါမှာငါတို့ကပင်းကိုတစ်ခါဝင်းတို့မှာ default အနေနဲ့ပင်းရင်မနေတောင်းလဲဆိုတော့၄ချောင်းလမ်းပြေเนาะ၄ချောင်း default အနေနဲ့ပင်းတယ်အဲ့တော့ငါတို့ကဟိုပါလို့လိုက်အာ non stop ပင်းမယ်ပင်းရင်ပင်းကို non stop ပင်းရင် command ပါလဲမစက်ချာကြည့် have နဲ့ခေါ်ကြည့်အဲ့လို have နဲ့မရဘူးအဲ့ဒါ this part မှာပဲရပါလေpin select question mark အဲ့ပါ non stop ပင်းမယ်ဆိုတော့ဘာလဲပင်းရoption option อ่ะဟုတ်တယ်အဲ့ဒါနောက်မှာရိုက်လေးရတယ်အရှိမရိုက်လေးရတယ်သူကတော့သူ့ option ကြတော့ argument ကတ်တဲ့ option တွေဆိုလို့ရှိရင် argument ကတ်တဲ့ option တွေ argument အရှိမရိုက်ရပြီးတော့ argument မလိုတဲ့ option တွေကြလို့ရှိရင်နောက်မှာရိုက်လေးရအရှိမရိုက်လေးရဒီကောင်ကြတော့ argument မကတ်ဘူးเนาะအဲ့တော့ပင်းတယ်မပြန်ဘူးတစ်ချိန်เนาะနှစ်ချိန်အပြောင်း3ချိန်အပြောင်း4ချိန်အပြောင်းနောက်ကျလာမပြီးမင်းသူကစစ်တော့အဲ့တော့ငါတို့ဘာလုပ်ရမလဲဆိုလို့ရှိရင်ဒီကောင်က minus 3ကနောက်မှထည့်လိုက်ရအောင်နော်အဲ့တော့ငါတို့ကဒီမှာ decision rule ပြန်လုပ်ကြည့်မယ် reply ချင်းချင်းပြန်လုပ်မယ်နော် reply ချင်းချင်းပြန်ပြီအဲ့တော့ enable rule ပြန်လုပ်လိုက်အဲ့တော့ online ပြန်တော့အဲ့လိုအားဖြင့်တော့က firewall ကိုအဲ့လိုရေးလိုက်ရဘူးလို့နော်ထပ်ရေးလိုက်ရပို့ကျွမ်းကျင်ကျွမ်းနေလို့ rule special rule တွေရေးလိုက်ရနော်အဲ့တော့ငါတို့ဒီမှာတော့ loss တယ်ဒီဟာကို disable ပဲလုပ်ထားလိုက်မယ်ဟုတ်ပြီ okay ရပြီအဲ့တော့ဆက်သွားမယ် firewall အကြောင်းသိပြီနော်အဲ့တော့ firewall ကဒါကို software firewall လို့ခေါ်တယ်နော် software control C အဲ့ဒါ interpret လုပ်တယ်လို့ခေါ်တယ်ကိုလက်ရှိဟိုဖြစ်တဲ့ဥစ္စာကိုရက်ချင်တယ်ဆိုရင် control C နဲ့ပြန်တယ်တုံးလေးကတော့ဒီကဘုံဆိုရယ်เนาะအဲအဲ့တော့ firewall မှာငါတို့ကပါလို့ရှိတော့ hardware firewall ရှိတယ် software firewall တွေရှိတယ် hardware firewall တွေကပို့ပြီးတော့စိတ်ကြလုံလို့မရှိတဲ့ဟို software လည်းမကောင်းလားဆိုတော့ကောင်းပါတယ် hardware ပေါ်မှာ software ပြန် run ရတာပဲလေပြန် run ရတာပဲဒါမဲ့ဒီကောင်က windows ရဲ့ built in windows မှာ windows တန်းမှာပါတယ် built in firewall ပေါ့เนาะအဲ့ဒါကို windows defender firewall လို့ခေါ်တယ်အဲ့တော့ advanced security firewall ထဲမှာပဲ advanced setting တွေပါပဲ user account management delete အဲ့ user account management ကဟိုက alusr.mdr.ms เนาะ event viewer အကြောင်းပြောတယ် event viewer မှာကျတော့ employee comprehensive error and information login routing ဆိုတော့ login log ဆိုတာကမလုပ်တာလေဆိုတော့ computer ထဲမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေကိုငါတို့က log ဆိုမှတ်သားထားတာအဲ့ဒါမှသာလေအဲ့ log ကမှတ်သားထားမှသာလေအခုပြဿနာဖြစ်တဲ့အခါမှာငါတို့က trouble shooting လုပ်လို့အဆင်ပြေနေတယ်။ဒါမှမဟုတ် trouble shooting လုပ်လို့အဆင်ပြေတာ trouble shooting လုပ်လို့အဆင်ပြေတာတခုရှိတယ်။အဲ့ဒါတို့လို့ trouble shooting လုပ်ရတာအဆင်ပြေတာရှိတယ်။နောက်တစ်ခုကဘာလဲတော့trace လိုက်ရတာလွယ်မယ်။ဘယ်ပြဿနာကြောင့်မဖြစ်လဲဆိုတာ trace လိုက်ရတယ်။ဒါကြောင့်လို့ရှိရင် complainအွန်လိုင်းရနေပတ်သက်တဲ့ဥပဒေနဲ့ပတ်သက်တဲ့ဟာတွေလိုက်ရမှာလိုက်တဲ့အခါမျိုးကြလို့ဆိုရင်အဲ့တော့ log တွေကိုတခါကျရင်တီးတဲ့ log server ကြီး server တီးတဲ့တစ်ခုတော့ထောင်ပြီးတော့ log ဖမ်းတာရှိတယ်။အဲ့ဒါကို sys log လို့ခေါ်တယ်။ sys log server လို့ခေါ်တယ်။နော်။ဒါ event viewer event တွေဘာတွေဖြစ်ပေါ်လာလဲဆိုတော့ကြည့်လို့ရတယ်။အဲ့မှာ system log တွေပါတယ် application log တွေပါတယ်။
system မှာဖြစ်နေတဲ့ log တွေဆို operating system မှာဖြစ်နေတဲ့ log တွေ application log ဆိုလို့ရှိရင် application တစ်ခုခု error ဖြစ်တယ်ဆိုရင် application ရဲ့ log မှာပဲ security log ဆိုရင် security နဲ့ပတ်သက်ပြီးတော့ကျိုးပေါက်မှုရှိတာမို့ security နဲ့ပတ်သက်ပြီးတော့ဥပမာ success login ကုမ္ပဏီရဲ့ login ဝင်တာ success ဖြစ်တာမျိုးလို့ fail ဖြစ်တာမျိုးလို့ဆိုလို့ရှိရင်ဥပမာ net user တွေ net user တွေဝင်တယ်အဲ့မှာ password ကိုမမှန်မဲ့အချိန်ချင်း try နေတာမျိုးအဲ့ဒါမျိုးဆိုတော့ security login ထဲမှာသွားဝင်ပြီးတော့ critical မှာသွားမှတ်တယ် yes set login set log ဆိုတာဗာလဲဆိုတော့ကွန်ပျူတာစက်စောက်အောင်ဟိုဟာစပြီးတော့ကွန်ပျူတာစက်စောက်အောင်ဖွင့်တဲ့အခါမှာเนาะ domain controller ပြီးလို့ရှိရင် contain event specific order သူတို့ရဲ့ domain controller ထဲမှာရှိတဲ့ကွန်ပျူတာစက်စောက်အောင်စတဲ့အချိန်မှာဖြစ်နိုင်တဲ့ log တွေเนาะအဲ့ဒါတွေကို log တွေဖတ်မယ်ပြီးရင် forward event log forward event log contain event ပါတယ်ဗာလဲဆိုတော့ has been forwarded to this log by other computerအားလားကွန်ပျူတာနဲ့ပြီးတော့ကိုရှီကို forward လုပ်ပေးတဲ့ log တွေเนาะအဲ sys log server လို့ဟာမျိုးရှိတယ်ဒီမှာ तू က event log ရတာဒါတော့ဟိုအမှာ window မှာတက်ဖို့ပါတဲ့ log အဲ့တော့ sys log ဆိုပြီးတော့တည်တဲ့ server တွေပါထပ်ထောင်ရတယ်ဟုတ်ပြီเนาะအဲ့ဒါအရေးကြီးပါတယ်အဲ log အကြောင်းကိုတည်တဲ့ထပ်ပြီးတော့တင်ဖို့တော့လိုတယ်ဒီမှာဆို तू ကဘာပဲဆိုတော့ the log property dialog box ထဲမှာတဲ့ဒီမှာ general ထဲမှာ तू က log patch လမ်းကြောင်းကို तू ပြောတယ် system rule out က system 32 out ကwin event out က log out က application.evth ဆိုရဲဟိုဟာ log pad လမ်းကြောင်းမှာသွားတင်ထားတယ်တဲ့ပြီးတဲ့အခါ log site က20 megabyte ရှိတယ်20 megabyte ရှိတယ်ပြီးတဲ့အခါကျတော့ရှင်အဲ့ဒါကို create လုပ်ခဲ့တာကcreate လုပ်ခဲ့တာဘယ်တော့က modify လုပ်တာဘယ်တော့က access လုပ်တာဘယ်တော့ကဘယ်တော့ကကြည့်ဝင်ကြည့်တာပေါ့နော်ပြီးတဲ့အခါကျတော့ရှင် log ကိုလည်းငါတို့ကဒီမှာ20ဒါဆိုရင် kilobyte ဆိုတော့ kilobyte ဆိုတော့20 megabyte ပေါ့နော်20 megabyte ကိုငါတို့ကဒီမှာ log ညများမှတ်ချင်တယ်ပေါ့အဲ့20 megabyte ကျော်ရင်သူကအဲ့ account တွေဖြည့်ပြဖြတ်ပြတယ်အဲ့ account တွေဖြည့်ပြပြီးတော့အစ်စ်တွေပဲထပ်တိုးတယ်အဲ့တော့ငါတို့ကဒီမှာအမြဲလိုလိုမှတ်ချင်တဲ့အခါကျတော့ log ကိုငါတို့က site ပို့ပေးထားတာပေါ့ 1 gig 2 gig ပေးထားတာပေါ့အဲ့ဆိုရင်သူကတောက်ဆော့မှတ်အဲ့ 1 gig 2 gig တော့မပြည့်မဖြစ်ဘူးမှတ်အဲ့တော့နည်းနည်းလေးပဲလိုတာပါမ site တစ်ခုကို log တစ်ခုတစ်ကြောင်းတစ်ကြောင်းကို kilobyte လောက်ပဲသွားတယ် kilobyte ဒါကြောင့် byte လောက်ပဲသွားတာမျိုးရှိရနော်အဲ့လိုမျိုးရှိရဒီမှာလေဒီမှာဆိုတော့ maximum size ပြေးသွားရင် override လုပ်မယ်လို့ပြောတာ odds even log တွေကို override ပဲလို့ဖက်ဖက်သွားမယ်ပေါ့နော်အဲ့ဒါဒီမှာဒီကောင်ကြတော့ချင်း archive လုပ်ရမယ်အဟောင်းတွေကိုဘာဖြစ်လဲဆိုတော့ archive လုပ်ပြီးတော့တိမ်းသွားမယ် archive ဆိုတာ compress လုပ်ပြီးရနော် archive လုပ်ပြီးတိမ်းမယ် do not override even clear log manually လုံးဝ do not override လုပ်မယ်ဆိုလို့ရှိရင် log တွေလုံးဝမဖြတ်ဘူးကိုယ့်အောင် manually ဖြတ်ပေးရမယ်နော်အဲ့ဒါမျိုးရှိရအဲ့တော့ကိုက administrator တယောက်ဆိုရင် system administrator တယောက်ဆိုလို့ရှိရင်အဲ့ log တွေကိုငါတို့ကဖတ်တက်အောင်တေချာလေ့ကျင့်ရမယ်အဲတေချာလေ့ကျင့်ပြီးတဲ့အခါကျတော့မလုပ်ရမယ်ဆိုတော့ကိုယ့်ရဲ့ network ထဲမှာ log တွေဘာတွေကိုဟိုဟာ log တွေဘာတွေကိုပြန်ပြန်စစ်စစ်ပေးရအောင်เนาะ security နဲ့ပတ်သက်ပြီးတော့အဓိကအရင် security နဲ့ပတ်သက်ပြီးတော့ဟုတ်ပြီအဲ့တော့ ms config ကဘာလုပ်လာလဲဆိုလို့ရှိရင်system configuration tool တစ်ခုပဲတဲ့เนาะ windows ရဲ့အဲ general boot service startup tool အဲ့ဒါတွေအားလုံးရဲ့ကြည့်ရပဲเนาะအဲ့တော့ငါတို့မှာ ms config ဝင်လို့အား ms config အဲ့ system configuration တခုတက်လာအဲ့မှာ general မှာဆိုလို့ရှိရင် normal setup ပြီးရင် diagnostic setup ရှိမယ် set selected setup ရှိမယ် boot ဆိုရင် window boot manager ဒီမှာတွေ့လားအဲ့ boot manager ကဒါ window boot manager current os เนาะနောက်တစ် boot option ရှိတယ်ဆိုတော့ boot option ငါတို့ရွေးပြရမယ်ပြီးရင် save boot ဆို save boot ပြီးရင် no gui boot ဆို gui နဲ့ boot မတက်ဘူးအဲ့အဲ့လိုမျိုးဘူးလော့တွေဆိုဘူးလော့အဲ့ဒါတွေက boot option လုပ်တဲ့အခါမှာပြရမယ်အကဲနောက်တစ်ခါကငါတို့ကအကဲနောက်တဲ့ boot option တစ်ခုရှိခဲ့ဆိုတော့သူ့ကိုရွေးမယ်ရွေးပြီးရင် set up default ဆိုလို့ရှိရင် window boot manager မတက်ဘူးတခြား boot manager နဲ့တက်မယ်အဲ့လိုမျိုးလေးအဲ့လိုမျိုးလေးဒီမှာစက်မှတ်ပေးရတယ်ဒါပေမဲ့ပုံမှန်အားဖြင့်တော့ဟိုဒီတိုင်းပဲထားကြပါလေဘူးမသိမလို့ကြောက်ဘူး services တွေကလည်းဒီမှာပဲပုံမှန်အောင်ဆက်အောင်ဖွင့်ခြင်းမှာ services တွေကိုဘယ်ကောင်တွေကို on မယ်ဘယ်ကောင်တွေ off မယ်ဆိုတာဒီမှာရွေးထားပေးရမယ်เนาะအဲ့ဒီအမှန်ကြီးဖြုတ်လိုက်ရဆိုတာဒါမတော်တော့ DNS client ရောက်ပြိတယ် DNS client service မ run တော့ဟုတ်ပြီနော်အဲ့တော့ဘာတွေရှိမလဲနည်းနည်းသိတာလေးတွေ့ကြအောင်အဲ့တော့ TCP IP တို့ဘာကိုပြိတာလို့ရှိလို့ရှိရင်ငါတို့ကဟိုဟာ network တွေဘာအခက်အခဲဖြစ်သွားတာပေါ့နော်ပြီးရင် download map manager တို့အများကြီးပါပဲ power နဲ့ပတ်သက်ပြီးတော့services တွေပိတ်ထားမယ်เนาะ sensor တွေနဲ့ပတ်သက်ပြီး service တွေပိတ်ထားမယ်အများကြီးပါပဲเนาะအများကြီးရောဟိုဟာမြင့်နေတော့ခေါင်းချောက်ပါမယ်เนาะခေါင်းချောက်ပါမယ်သဘောတရားအရသိထားရပြီ set up မှာဆိုလဲဒီလိုပဲကွန်ပျူတာဆက်ဆောင်ဆုံးဖွင့်ခြင်းမှာဘာတွေတက်မလဲပေါ့เนาะ
ူးကကြတော့တူးစက်မှာပါလေပါလေဆိုလို့ရှိရင်ခုနကတော့ငါတို့တုံးခဲ့တဲ့တူးတွေ about window window အကြောင်းငါတို့သိကျင်တယ်ဆိုလို့ရှိရင် win.eac เนาะအဲ့ဒါဆိုလို့ရှိရင်ငါတို့ကဒီမှာ launch လုပ်ပြီးလို့ရှိရင်ဒါ window ရဲ့ version ဘယ်လောက်လဲဆိုတော့ကြည့်တာ window ဘယ်လောက် version လဲဆိုတော့20.20h2 အဲ့တော့ဒီမှာလည်းကိုမန်းမှာလည်း turn run လို့ရတယ် win ပါဒါဆို win ပါဆိုလို့ရှိရင်ငါတို့ကဒီမှာ window ရဲ့ version ဘယ်လောက်လဲဒီကဟာကိုဒါရိုက် run လို့ရတယ် system 32 out မှာရှိရဲ့ဟုတ် ORA အားလုံးဒီမှာ direct run လို့ရတယ်အဲ့တော့ငါတို့ကဒီမှာကြည့်ရပါမယ်เนาะ system 32 out မှာရှိတဲ့ .eac မှန်တယ်များကို command run out မှာတောက် run လို့ရတယ်အဲ့တော့ဒီမှာ change ဒါ user account control setting အဲ့တော့ဒီမှာသူ့ရဲ့ command ကြတော့ရှိတာပေါ့ usc ဟာ user account yes အဲ့ဒါ run မရဘူးအားဆိုလို့ရှိရင် user account control setting เนาะအဲ့လို run မရဘူးဟုတ်ပြီနော်အတွေ့အပြည့်ဆုံးကဒီမှာထွက်လို့ရရူဇာအကောင့်ကိုဒုဆက်စင် .eac ပြီးတော့ security maintenance လုပ်မယ်ဆိုတော့ WSCUI အဲ့ဒါ WSCUI ဘာကြောင့် run လို့ရှိရင်နောက်ကဟိုဟာထည့်ပေးရနောက်က extension လေးထည့်ပေးရသူက eac ဖိုင်မဟုတ်ရင် run .cpr အဲဒါလို့ run ပေးရနော် security နဲ့ပတ်သက်ပြီးတော့ဟုတ်ပြီနော်ပြီးတဲ့ခါကျတော့ window travel shooting ဘာပဲဆိုရင်နော် nameand as go away namespace microsoft.troubleshooting အဲ့ဒါမျိုးလေကွန်ပျူတာမန်လေးအသုံးများတာက win bar အသုံးနဲ့ lusrmg ဒီဟာအသုံးနဲ့ change user account control setting အသုံးတာများတယ်ပြီးလို့ရှင်ဟိုဟာအသုံးမယ်ကွန်ပျူတာ management เนาะကွန်ပျူတာ management အသုံးနဲ့ system information ms info 32အဲ့ဒါအသုံးတာများတယ် ms ငါတို့ကဒီလို ms info 32ကိုဘယ်လိုလုပ်လို့ရှိလဲဆို ms info 32အဲ့ကောင်လေးကငါတို့ကပါ systemအဲ့ဟာ hardware တွေပါ check ခဲ့တဲ့အခါမှာကွန်ပျူတာတောင်းဝယ်တဲ့အခါမှာ check ကမယ်အရာတွေပေါ့နော်အဲ processor ဘယ်လောက်လဲသူ့ရဲ့ bios ကဘယ်လောက်လဲနော်ပြီးလို့ bios version တွေပြီးလို့ရှင်ဘာဖြစ်လဲဆိုတော့ဟိုဟာရှိမယ် memory hardware resources ဆို hardware resources memory ဆို memory နဲ့ပတ်သက်ပြီးတော့ဒီနေရာမှာကြည့်ရမယ် hardware resources ဒါ summary မှာကြည့်ရတာများတယ်အဲ summary မှာဆိုလို့ရှင်ဒီပါလေ total physical memory 8 gig နော်အာအဲ့အဲ့လိုကြည့်ရနော်အဲ့လိုမျိုးတွေဒီမှာလာဆေးရမယ်ဒီမှာလေ system type ဆို 64-bit PC အဲ့ဒါလေးစစ်ဆေးပြရမယ်ပြီး OS version စစ်လို့ရတယ် Windows 10 Pro ဟုတ်ပြီနော်အဲ့ system info 32နဲ့ကတော့သွားဆေးရမယ်ပြီးတဲ့အခါကျလို့ရှိရင်ဗာရှိတယ်ဆိုတော့ log event viewer ခုနကတော့ event viewer ကိုပဲငါတို့ကဟိုဘာနဲ့ပြန် Windows command နဲ့ပြန်ခေါ်တာ event v www.eac eac ရထည့်ရမယ် event viewer နော်ခုနက event viewer ကိုငါတို့ရာနဲ့လမ်းခေါ်နေတာ command နဲ့လမ်းခေါ်တာပြီးရင် program က abbwiz.cpa အဲ့ဒါလည်းသုံးများတယ်ဘာလို့လဲဆိုတော့ application တွေ install လုပ်တဲ့နေရာ abbwiz.cpa အားဆိုလို့ရှိရင်ဘာဖြစ်လဲ install လုပ်တဲ့နေရာဟိုကကိုကတစ်ခုခု install လုပ်ပြတော့ဆို right click uninstall ဟုတ်ပြီနော်အဲ့ဒါက uninstall လုပ်တဲ့ program run တဲ့နေရာပြီးလို့ရှိရင် system ရဲ့system ထဲမှာရှိတယ်ဟိုဟာလေးပေါ့ system properties เนาะ control.eac အဟုတ်ပြီပြီးရင် internet option အဲ့ဒါရှိမယ်အသုံးနည်းတယ်အဲ့ဒါလေးက ip config သုံးတယ်เนาะ ip config သုံးတယ် ip config ကတော့ command မှာနေတခါတည်းအများကြီး run တယ်လေပြီး performance monitor perform เนาะ perform ဆိုပြီးသုံးတယ် resource monitor ismoran reason task manager dsk mgr เนาะအဲ့တော့ဒီမှာလေESK EASK MGR ဆိုလို့ရှင် task manager ကိုငါတို့ခေါ်တဲ့သဘောပဲအဲသူ့ရဲ့ shortcut တွေလည်းရှိတာပေါ့နော်ဟုတ်ပြီနောက်တစ်ခုကဘာလဲရှိလဲဆိုတော့ဘာလဲရှိအောင်လဲ command prompt cmd ဟုတ်နော်နော် registry editor အဲ့ဒါလည်းအများအားသုံးပါတယ် registry edit နော် regedit 32နော်အဲ remote assistant ဆို msra.eg ငါတို့ကဒီမှာ msra မှတ်ကြည့်လိုက် msအာအေးဟောကို remote ဝင်ဖို့เนาะ remote ဝင်ဖို့လမ်းပြောတာအဲ့တော့မာဟိုဟာကျတော့ MSD အဲကိုကသူညောင်ဝင်มาဆို MSDSC ကိုကသူညောင် remote လမ်းဝင်มาဆို MSDSC เนาะဟုတ်ပြီနောက်တစ်ခုက system restore ကိုလည်းငါတို့ခေါ်တယ် RSTRUI เนาะ restore UI ကRSTRUI เนาะ UI ဆိုတာ graphical user interface အဲ့လိုဝင်လာပေါ့เนาะ user user
အဲ့ဒါကိုခေါ်တာဒီမှာ RSTRUR တော့ restore point ကိုငါတို့ခေါ်တင်တဲ့ခါမျိုးမှာအဲ့ဒါမျိုးနဲ့လမ်းခေါ်တယ်အဲ့ဒါလေးဒီကွန်မန်းလေးဒီမှတ်ထားပါအဲ့လိုမှတ်ခြင်းအားဖြင့်အလွယ်တကူ maintenance လုပ်လို့ရတယ်နော်ဟိုတစ်ဆင့်ကြီးသွားကြမယ်အော်အရင်ဆိုမမှတ်မိဘူးကိုတော့သုံးလေးသုံးလားရှိမှပုံမှတ်မိတာပါနော်အဲ့တော့ဟုတ်ပြီ MS config ပြီး general အားဖြင့်ငါတို့ကဘာလို့ရှိလဲဆိုတော့ general အားဖြင့်ထားလိုက်ပါတော့ဘယ်လိုတော့ဒါတစ်ခုချင်းပြန်ရှင်းပြတာဘူးမှာပါတယ်ရှိတယ်ဟဲ့ဘူးမှာပါလေရှိတယ်ဘူးဆိုလို့ရှိရင်ဘူးမန်နေဂျာအာဘူးဟိုဟာခေါ်တာဘူးလောက်တာခေါ်တာပေါ့နော်ဘူးလောက်တာမနှစ်ခုရှိလဲဘူးလောက်တာနှစ်ခုရှိရတယ်နှစ်ခုဒါကြောင့် grab ဘူးလောက်တာတွေပါရှိတာမျိုးရှိတယ် grab ဘူးလောက်တာနဲ့တက်မယ်လို့ grab ဘူးလောက်တာနဲ့နော်အဲ့တော့ဘူးမန်နေဂျာကတော့ရေးပေးလိုက်တာ default ဘူးမန်နေဂျာရေးပေးလိုက်ရတယ် services တွေဆိုလို့ရှိရင် the services confirm and their current state သူတို့ရဲ့အဲ services တွေ configure လုပ်လိုက်ရပြီးတော့သူတို့ရဲ့ last state နော် run နေလားရက်နေလားအော်အနေရတဲ့စီပဲအဲ့ဒါလေးကတော့စစ်ဆေးလိုက်ရဒီ services တဲ့မှာလေအကြေးအမှန်ကြီးဖြုတ်ထားရဆိုလို့ရှိရင်ဒီကောင်းတွေကို disable လုပ်ထားရတဲ့ဘောအမှန်ကြီးဆိုရင် enable လုပ်ထားရတဲ့ဘောပြီးရသူ့ရဲ့ state က running ဆိုရင် run နေလက်ရှိ run နေတယ် stop ဆိုရင်လက်ရှိရက်နေတယ်နော်အဲ့ဒါမျိုးရှိတယ်အဲ့တော့ services ပြီးတော့ set up လည်းဒီလိုပဲ computer ဆက်ဆောက်အောင်လို့ခုဝင်ချင်းမှာဘယ် item တွေ run မယ်ပေါ့အဲ့ဒါဆိုလို့ရှိရင်ဒီမှာလည်းယူရတာ GPU ယူပြီးရဟုတ်ပါဘူးဒီရတဲ့ဒီလို server application เนาะအဲ့ဒါ web application တွေ run မှာလေဒါကွန်ပျူတာဆက်လာခြင်းမှာ web application တွေ run နေခြင်းကိုလည်းပိတ်ထားလို့ရတယ်เนาะဒီကောင်က start up ပဲဟုတ်တယ်เนาะအဲ့ဒါပဲအဲ့တော့ဒါရှိတယ်နောက်တစ်ခုကကြတော့2ထဲမှာခုနကကိုပြောတဲ့ဟာလေเนาะရှင်းပြပြီးသားဟာလေရှိမယ်အဲ့တော့ task manager ဆက်သွားမယ်เนาะ task manager ကဘာလုပ်တာလဲဆိုတော့ account name ရတာပြပါเนาะ task manager ကဘာလုပ်တာလဲဆိုလို့ရှိရင်တစ်ခါလေအော်เนาะ non responded application ဖြစ်တဲ့အခါမှာ shutdown လုပ်ချင်တယ်အဲ့လိုဟာမျိုးမှာတုံးတယ်ဥပမာအပြင်သူ့ရဲ့ shortcut key က control shift escape เนาะ task manager ရဲ့ shortcut key က control shift escape ရမယ်နောက်တစ်ခုက task bar ပေါ်မှာ right click task manager ရမယ်နောက်တစ်ခုကဘာလဲ control order delete task manager ရမယ်เนาะအဲ့တုံးလန်းနေနဲ့ခေါ်လို့ရတယ် control shift escape ရမယ် command prompt မှာဆိုလို့ရှိရင် task mgr နော် task manager ခေါ်လို့ရတယ်အဲ့တော့ task manager မှာဘာလို့ပထမအဦးဆုံး process ကလက်ရှိ run နေတဲ့ application တွေအဲ့တော့ဥပမာငါတို့ဖွင့်ထားရတယ်ဆိုရှင်ဗာ free download manager တို့ဘာကိုဖွင့်ထားတယ်ပြီးတဲ့ခါကျတော့ရှင်ဒီမှာ pdf viewer တွေဖွင့်ထားတယ်ပြီးလို့ရှင်ဗာရရှိတယ်ဆိုတော့ theme viewer ဘာကိုဖွင့်ထားမှာပေါ့နော် theme viewer တို့ဘာကိုဖွင့်ထားမယ်အဲ့တော့ကိုဖွင့်ထားတဲ့ application တစ်ခုခုကိုကြီးကျင်တဲ့အခါမျိုးမှာဒီ process အောက်မှာ backup ရမှာနော်ဗာရရှိမယ်ကြည့်လိုက်ဘာဒါဆိုလို့ရှိရင်ဗာ unicode เนาะ key man ဟိုဟာ unicode application ရန်ရတယ်ဒီမှာ screenshot fan တဲ့ application တွေရန်ရတယ်အဲ့တော့ team viewer ရန်ရ team viewer ကို untap လုပ်လိုက်မယ်ဆိုရင်လက်ရှိငါတို့ remote lan ကြည့်နေတဲ့ဟာလေးကိုပြောင်းအောင်เนาะ recorder fan တဲ့ recorder ကိုပိတ်လို့ရှိနေတယ်ဒီမှာ right click untap အဲ့လိုသွားပြီးလုပ်လို့ရတယ်အဲ့တော့ဟိုဟာနဲ့လည်း scale လို့ရတယ်เนาะ task scale နဲ့လည်း scale လို့ရတယ်เนาะတူပဲအဲ့တော့ငါတို့ကဒီမှာ performance နေရာမှာကြတော့ computer ရဲ့ performance တွေကိုစစ်တယ် CPU ရဲ့ performance ကတော့ဒီမှာစစ်တယ်အဲ CPU ကဥမာဘလောက် speed ကိုတုံးနေလဲပေါ့နော်ဘလောက် speed တုံးနေလဲ base speed ကဘလောက်လဲနော် 2.0 ဟုတ်ပြီနောက်တစ်ခုကဘာရှိလဲဆိုလို့ရှိရင်သူ့ရဲ့ CPU အမျိုးအစား Ryzen 5010ဆိုတော့ဖြစ်ကြံပေါ့ဖြစ်ကြံပြီးလို့ရှိရင် 2.10GHz ရှိတယ်နော်အဲ့ဒါအဲ့ဒီ CPU အရင်စားနေရဆိုဘယ် application ကစားနေရလဲငါတို့ကချက်ပေးရမယ်ဘယ်မှာချက်ရမလဲဆိုတော့process အောက်မှာသွားချက် process အောက်မှာ CPU စားနေဆိုရင်ဒီမှာ CPU ဒီမှာ sorting CPU heading လေးကို sorting CPU လိုက်တာနဲ့ CPU လိုက်ဘယ် application စားနေရလဲအခု ice cream recorder ဆိုပြီးစားနေတွေ့လားအဲကိုကတခါကျလို့ရှိရင် virus ကြောင့်စားနေဆိုအဲ virus application ကဘယ် virus application ဘယ် application မှာ virus ရှိနေရလဲဟောဒုတိယအားဖြင့်စစ်လို့ရ memory စားရဆိုလဲ memory ကို sorting C လိုက်ရင် CPU က memory စားအစားဆုံးเนาะအဲ့တော့ disk စားရဆိုရင် hard disk ကိုဘယ်ကောင်ကစားနေရလဲအဲငါတို့အဲ့ဒါလေ့လာလို့ရတယ်ဒီ performance ကိုစစ်မယ်ဆိုရင် memory ရဲ့ဥမာ DDR ဘယ်လောက်လဲဆိုတာ memory user စစ်တဲ့နေရာတွေ memory ရဲ့ဟိုဟာတွေပြီးလို့ရှိရင် slot ဘယ်လောက်ဟိုဟာတွေမှာ slot ဘယ်နှစ်ခုရှိတာလဲ101 slot တစ်ခုပဲရှိတယ်ပြီးရင်အမျိုးအစားအာ sudo run เนาะ sudo run သုံးတာအဲ့တော့ application history ဘာအမှတစ်ခါရှိသေးရတော့ disk to เนาะပြီးရင် internet network မှာငါတို့ internet နဲ့ဟိုဟာ wifi တွေမျိုးရှိမယ် internet ဆိုချိုးနေပေါ့ချိုးမချိတ်တာဘယ်မှာဘာ traffic မှာမရှိဘူး wifi မှာ traffic တွေရှိတယ်ဟုတ်ပြီနော်လောက် traffic တွေသွားနေပြီးတော့ဘယ် wifi ကိုချိတ်ထားတာလဲအဲ့တော့သွားစစ်လိုက်ရတယ် GPU ဆိုလို့ရှိရင်လည်း graphic နော် HD integrated graphic ကဘယ်လောက်သုံးနေတာလဲ
ဲ့ဒါတွေငါတို့သိလို့ရတယ် application history ဆိုလို့ရှိရင်လည်း history ပေါ့သူရဲ့ history resource usage တွေเนาะ history တွေရှိတယ်ပြီးတဲ့ခါကျတော့ရှိရင် setup computer ဆက်အောင်ဆုံးဖွင့်နေတဲ့အခါမှာဒီ application မ run နေချင်လို့ဆိုဒီ application ကို double click right click name disable လုပ်တာဟုတ်ပြီเนาะအဲ့ဒါdisable လုပ်တာမှာ skype တွေပါဆိုမ run နေချင်လို့ disable လုပ်တာเนาะပြီးတဲ့ခါကျရင် user မှာဆိုလို့ရှိရင်ပါဆို user မှာအရေးကြီးတယ်ခုမှာ remote user ဝင်လာတယ်ဆိုလို့ရှိရင် access စိတ်နဲ့ဝင်လာတယ်ဆိုလို့ရှိရင်ဒီမှာလည်းလာပေါ်နေမှာ remote user နော် remote user တွေပေါ်နေမယ်အဲ့မှာကိုဝင်လာတာမဟုတ်ဘဲနဲ့ trojan တို့ဘာလို့ကနေတဆင့်ကိုယ့်ရဲ့ computer ကို access ကြနေတာဆိုလို့ရှိရင်ဒီမှာလာပေါ်နေမှာနော်နောက်တဲ့ user တယောက်လာပေါ်နေတာမျိုးပြီးရဒီ day မှာကျတော့ငါတို့ဘာလဲဆိုတော့လက်ရှိ run နေတဲ့အကုန်လုံးရဲ့ဒီ process မှာ run နေတဲ့ဟိုဟာ application တွေရဲ့အသေးစိတ်ကိုဒီမှာပြအဲ့မှာ .eac လို့နော်အဲ့မှာနာမည်လေးတွေငါတို့ fbn.eac အကိ free download manager ကိုငါတို့ပိတ်လိုက်တယ်အေး quit လုပ်လိုက်တယ်နော်ပိတ်လိုက်ရင်ငါတည်သွားပြီနော်ပြန်ခေါ်ခြင်းလဲဆိုရင် fdm.eac ဒီမှာ ram မှာပြန် run ပြရ fmb လား free download manager ဟုတ်မဟုတ် fdm.eac နော် fdm.eac နေရာဦးပါသူရဲ့အဓိကအားဖြင့်တော့ဘယ်မှာကြည့်ရအောင်အဲ့သူ့ရဲ့ဟိုဟာကိုသွားကြည့်ပြရအောင် FDN ပဲဖြစ်ပေါ်ပြလာလဲ free download manager နော် FDN.eac service က run ဟိုဟာ run နေတယ်နော် okay အဲ့မှာငါတို့ကဟို run နေတဲ့ application တွေရဲ့ shortcut over ကိုလည်းကြည့်ကြည့် command ကိုကြည့်ကြည့်လည်းဒီမှာသွားကြည့်ရမယ်အဲ့တော့ဒီမှာက ms နော်တော့ဒီမှာငါတို့ကဟိုဟာလုပ်ကြည့်နေတယ်နော်MS EDG ရကြည့်ပါနော် Microsoft Ad oh sorry သူရဲ့ဟိုဟာကိုပဲပြတာ oh performance ဟုတ်တယ် sorry ဒီမှာဒီ day မှာတော့ကြည့်ရနော် MS နော် MS EDG ကြည့်လားအဲ့ဒါတော့ကောက် run လိုက်တာ ਨੇ RAM မှာကောက် run လိုက်တာ ਨੇ ဘာဖြစ်လဲဆိုတော့တချို့ shortcut တချို့ application တွေရဲ့shortcut တွေကိုအဲ့ဒီမှာကြည့်လိုက်ရတယ် pdfhedi.dac အဲ့ဒါ run ပေးလိုက်တာနဲ့ application မှာထားရတယ်เนาะအဲ့ဒါမျိုးလေးငါတို့ကတိထားအဲ့ဒါလေးကြည့်လိုက်ရပြီးတော့ services တွေရတယ်ခုနကတော့ကိုတို့ပြောခဲ့တဲ့ services တွေ services တွေအပိတ်ဖွင့်လို့မှာ run နေတာသူတို့ရဲ့ status တွေကြည့်ရမယ် attach manager မှာလည်းတော်တော်များများလုပ်လို့ရတာဟုတ်ပြီเนาะအဲ့တော့ attach manager ကနေတော့လုံတော့ပြီအဲ့တော့ attach manager တွေကဟာတစ်ခုချင်းစီပြန်ရှင်းပြတယ်ငါတို့ကတော့ပြန်အခုလေးနေရှင်းပြပြတယ်เนาะ tests are open on the machine machine ဝင်ဖွင့်ထားတဲ့ application တွေ test အလုပ်တာဝင်တွေကိုဒီမှာငါတို့ကကြည့်လို့ list လုပ်လို့ရတယ်ဟုတ်ပြီနော်သူကတော့ window ဘယ်လောက်တန်းပြလာမသိဘူးပြီးရင် application history တော့ဘယ်လောက်သူတို့ usage memory usage တွေဘယ်လောက်ရှိခဲ့တယ်ဆိုတော့ဟာ history ကိုပြန်ကြည့်ရတာ process ကြတော့ you also see user account เนาะ that running the process is run နေတဲ့ user account ကနေပြီးတော့ run နေတဲ့ process တွေကိုငါတို့ကဒီမှာကြည့်ရမှာမှာကြည့်လို့ရဟုတ်ပြီနော်အဲ့မှာ network ဘယ်လောက်သုံးတာလဲနော်ဝက် bandwidth ဘယ်လောက်သုံးတာလဲအဲ့ဒါကိုယ်ကလေ CPU ဘယ်လောက်သုံးလဲပေါ့နော်အဲ့ဒါပြန်ကြည့်မယ်ဟုတ်ပြီအဲ့တော့ငါတို့ကြော်မယ်နော်အဲ့တော့ဒီမှာကအဲ့ test manager မှာက real time လဲ performance ကိုငါတို့ real time လဲစောင့်ကြည့်လို့ရတယ်နော်ပြီးရင် services တွေမှာလဲကိုယ်ကတော့ run နေတဲ့ status တွေနော်သူ enable disable လောက်ရတယ်ဒီမှာကြည့်မယ် performance ဆိုလို့ရှင်လဲရှင်းပြပြီးပါပြီ computer ရဲ့ performance ကိုပြန်စစ်မယ် networking မှာလဲဒီလိုပဲnowa traffic ခုမ nowa game ပါလား Windows 7မှာတော့ nowa game တည်တဲ့ဒီမှာတော့ performance မှာဒီမှာ nowa လို့လာစေရနော် traffic တွေသွားနေအကြောင်းနော်ဟုတ်ပြီပြီးတဲ့အခါကျလို့ရှိရင် user user test ခါဟုတ်လား computer မှာလာပြီးတော့တုံးနေတယ်နော်provide the with about the user connected to the local machine လာချိတ်ဆက်နေတဲ့ user list ကိုမှာပြပေးမယ် usc the username ကိုတွေ့မယ်ပြီးရင် id သူ့ရဲ့ id တွေ့မယ်ပြီးရင် status active ဖြစ်နေလားเนาะ over ဖြစ်နေလား sleep ဖြစ်နေလားပြီး client name ပြီးလို့ရှိလို့ရှင် session type session အမျိုးအစားဆိုတာဘာလဲဆိုတော့ဥမာကဘာလို့ဒီမှာဆိုလို့ရှင်ဒီ user ကကြည့်လိုက် status เนาะ session ကဘာဖြစ်မလဲဆိုတော့ကြည့်လိုက်သူသုံးနေတဲ့ application တွေ user သုံးနေတဲ့ session က local ဖြစ်မှာเนาะ
ီကောင်ကလူငယ်ချိတ်ဆက်နေတာဆက်ရှင်ဆက်ရှင်ကတော့ခေါ်ကြည့်ရဆက်ရှင်နော်ဆက်ရှင်မှာတော့ဒီမှာဟိုဆက်ကွန်ဇူကွန်ဇူကနေဝင်တာဆက်ရှင်ဟုတ်ပြီနော်အဲ့လိုမျိုးကြည့်လို့ရတယ်နောက်တစ်ခုက client name ဘယ် client name ရနေဝင်ရလဲနော်ပြီးလို့ရှိရင် ID သူရဲ့ idea 1နော် idea 1ကြည့်လို့ရနော်โอเคအဲ့လိုမျိုးပေါ့နော်အဓိကတော့ဟိုပါပဲလို့ရ session ကအဓိကအရေးကြီးတယ် ID လည်းအရေးကြီးတယ် client name လို့အရေးမကြီးဘူးအဲ့တော့ဒီကောင်တွေကဘာလဲဆိုတော့ဘယ်ကွန်ဇူကဝင်တယ်ဆိုကွန်ဇူက terminal ကဝင်တယ်ဆို terminal ကအဲ့လိုပြမယ်ခုမှ SSH တွေပါတုံးမယ်ဆိုလို့ရှိရင် terminal ကဖြစ်ပုံများနော်တာမီနယ်ကနေဝင်မယ်ဝင်တာဖြစ်ပုံများတယ်အဲ့တော့ဆက်သွားမယ်ယူဇာကြောင့်ဒီဒီကတော့အသေးလေးကကြည့်ပြရအောင်နော် disk management ဟုတ်ပြီဆက်သွားမယ်အဲ့တော့ဆက်သွားမယ်ငါတို့က disk management ကသူ့ရဲ့ shortcut က disk.mgmd.msc ဟုတ်ပြီနော် disk.mgmd.msc သူရဲ့တူးကdisk.mgmd.msc disk တွေကို management လုပ်တဲ့အခါမှာအဲ့လိုသုံးရတယ်နော်အမှဒီမှာ disk 0 disk 1နှစ်ခုရှိတယ်အဲ့တော့ဥပမာတစ်ခါရလို့ရှိရင်ဘယ်လိုရှိလဲဆိုတော့ dynamic device ဖြစ်ခဲ့သည်ရှိတော့ dynamic device ဖြစ်ခဲ့သည်ရှိတော့ငါတို့ကဥပမာဒီကောက်ကိုငါတို့ကဘာဖြစ်လဲဆိုတော့ strength strength ဆိုတာကဘာလဲဆိုတော့ဒီကနေပြီးတော့ဒီက storage partition နဲ့ storage ကိုငါတို့က strength ဆိုတာဟိုဟာတို့ခွဲထုတ်လိုက်တာအဲ့ strength ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့ check တာဒါခါကျရင်အဲ့လိုမျိုးအချုံးဟိုဟာလုံးလို့ရတဲ့ဟာမျိုးလုံးရမယ့်ဟာမျိုးရှိတယ် dynamic partition ဆိုပို့အဆင်ပြေတယ်ဟုတ်နော်အဲ့ဒါက disk မှာလုံးတာ drive state တက်သူရဲ့ state တော့ healthy ဆို healthy unhealthy ဆို unhealthy เนาะဒီမှာ primary partition ဆို primary partition ပြပေးတယ်ဒီမှာ basis ဒါဘာမျိုးစားလဲ NDFS ဆိုတာ recovery partition ဆို recovery partition ဒီမှာ boot ရှိတယ်ဆိုစမှာဆို boot ရှိတယ်ဒါက boot page file crash dump basic data partition เนาะအဲ့ဒါလေးအကုန်လုံး information နဲ့အချက်အလက်တော်တော်များဒီမှာပြပေးတယ် disk management မှာ crash dump ဟမ် crash dump crash dump crash dump crunch ကdamn ကတော့ငါတို့ဟိုမှာကြတော့ဗာလဲဆိုတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဟို memory ရမှာက memory မှာတော့နောက်ထပ် insertion point ပေါ့ဗာဘယ် data ပြီးလို့ရှိရင်နောက်ထပ်ဘယ် data ကိုခေါ်မယ်ဆိုတဲ့ဟာကို dump လုပ်တယ်လို့ခေါ်တယ် memory dump လုပ်တယ်လို့ခေါ်တယ်အဲ့မှာ crunch dump ဆိုလို့ရှိလို့ရှိရင်အဲ့တော့ဗာသာပြန်တာအတိခရစ်စတန်ကလည်းသိချင်သေးတယ်ဘူးတွေဘူးကတော့သိတယ် basic data partition နဲ့သိတယ် basic ဟိုဟာ data တူလောင်တဲ့ partition မျိုးစားမျိုးပေါ့ခရစ်စတန်ကတော့မသိဘူးပါအဲ့ဒါ c partition မှာလည်းပါတယ် general partition မှာမပါဘူး efi partition မှာလည်းမပါဘူးခရစ်စတန်မင်းပြောမှငါပြောပြငါချက်လေ့လာကြည့်တယ်နော်ဘာလဲရုပ်တရက်ဆိုတော့မမှတ်မိဘူးမမှတ်မိတော့မသိဘူးမသိဘူးဟုတ်ပြီ mountain လို့လာပါလို့လာဆိုလို့ရှိရင်အဲမောင်းလောက်တယ်ဆိုတာကဘာဖြစ်လဲဆိုတော့ရှင်ခါကြလို့ရှင် headset တစ်လုံးကို headset လုံး extra နဲ့ headset လုံးကိုကုကင်လာပါရွေးစရာထိုးလိုက်ခုမှလာပြီးတော့ဟို this pc ထဲမှာလာပေါ်တယ်အဲ့ဒါဘာဖြစ်လဲဆိုတော့မောင်းလောက်တယ်ဒါပေမဲ့အဲ့လိုမောင်းလောက်တာကို auto သူကလုပ်ပေးတယ်เนาะ auto လုပ်ပေးတာအဲ့လိုမျိုး auto လုပ်ပေးတဲ့အခါမျိုးရှိတယ် auto မလုပ်တဲ့အခါတိုင်းကိုယ်က manual မောင်းလောက်တဲ့အခါမျိုးရှိတယ်အဲ့ခါကျရင် window မှာကြတော့ mount လုပ်မယ်ဆိုလို့ရှိရင်ဗာကြည့် drive must be mounted drive တွေအားတဲ့ mount လုပ်ရ before they can be used ငါသုံးငယ်မှာငါတို့က mount လုပ်ပေးရမယ်တဲ့ဒါ within window မှာကြတော့ more removable media တွေအားတဲ့ flash drive လိုဟာမျိုး usb stick လိုဟာမျိုးပေါ့ cd လိုဟာမျိုးအဲ့အစကြီးမြင်အဲ့ဒါတွေအားတဲ့ recognize one attach and mounted attach လုပ်တာနဲ့ mount လုပ်ပြီးတာဖြစ်သွားတယ်တဲ့ auto လုပ်ပေးတာဆိုတာဘောလုံး on basic stick မှာကြတော့not basic disk ဆိုတာကငါတို့ကဟာတချို့ဟာတွေကို basic disk လောက်ထားတဲ့ခါမျိုးမှာတဲ့ basic disk လောက်ထားတဲ့မှာ automatically mount လုပ်ပေးပါဘူးတဲ့เนาะအဲ့ဒါကြာလို့ရှင်ဘာဖြစ်လဲ assign drive letter
right letter တွေပဲတော့ချပေးရမယ်ပြီးတဲ့ခါကျရင် default အနေနဲ့ right letter တွေပဲချပေးရမယ်သူ mount တန်းသူတို့ drive mount လုပ်ဖို့အတွက်ဆို demand manually assign right letter တွေကို manually assign လုပ်ပေးရမယ်ပြီးတော့ create mount point mount point လုပ်ပေးရပါမယ်တဲ့သူ့ရဲ့သဘောကကွာဥမာငါတို့က headed တစ်လုံးထိုးလိုက်တယ်ဒီတက်မသိဘူးအဲ့ကောင်ကငါတို့ကဘယ်နေရာမှာ mount လုပ်ချင်လဲဆိုကြဆိုကြပါစို့ desktop ပေါ်မှာ mount လုပ်ချင်တယ်ဆိုလို့ရှိရင် desktop ပေါ်မှာငါတို့ကဟိုဟာ folder တစ်ခုစောင့်လိုက်တယ်နမူနာအဖြစ် folder တစ်ခုစောင့်လိုက်တယ်အဲ့တော့mount point ဆိုပြီးတော့ပြောတယ်အဲ့မှာလာပြီးတော့အဲ့မှာလာပြီးတော့ဘုကောင်ကို head head ကိုလာပြီး mount လုပ်ပေးလိုက် mount လုပ်ပေးလိုက်လို့ရှိရင် mount point လမ်းကြောင်းကိုညွှန်ပေးလိုက်လို့ရှိလို့ရှိရင်ခုန head ကိုဒီမှာဒီ folder တစ်ခုအနေနဲ့မြင်ရအောင်ဟုတ်နော်အဲ့တော့ linux မှာကျတော့အဲ့လို mount mount လုပ်ပေးရတယ် mount လုပ်ပေးရတာ linux မှာလည်း auto လည်းရှိတယ် manual mount ပေးရလည်းရှိတယ်အဲ drive letter linux မှာကျတော့ drive letter အဆိုင်ချပေးရမလို့ကြိုက်တဲ့ head ကိုကြိုက်လို့မျိုး mount လုပ်ပေးရကျပ်ဖလက်တွေပဲနည်းနည်းဖြစ်တယ်ဘုကောင်ကတော့ drive letter အချပေးရအဆိုင် drive letter လို့ပြောပြ drive letter မရှိရင်မင်းဒီမှာမြင်ရမှာမဟုတ်ဘူး this pc မှာမြင်ရမှာ gui အပြင် this pc မှာမြင်ရအောင် cd d e r f တော့မောင်းလို့ပြရဟုတ်နော်အဲ့တော့မောင်းတယ်နားလေတာမောင်းတယ်နားလေနော်အဲ့တော့ဟာမောင်းတယ်နဲ့ပတ်သက်ပြီးတော့ဟာရှိလာကြည့်လာမှာနော်နော် event viewer တွေချက်ပြန်ပြရအောင်နော်ခုနကတော့ပြဖို့ကြံနေတာHello, this is Terrell Pauly, and welcome to the part 3 of the IT Basics for Beginners video series. Just... Hello, this series is for... anyone that's trying to learn the basic, maybe you want to learn basic stuff with IT, you know, whether it's for, if you want to see parts of you know, video IT basics. So what I'm using for those eight two as well, some other, you can just type it, I'll speak, the, you can do a click on for the control panel. Now, a, few of these that we already did. So we already talked about, I believe, the device manager used to the all of your events for to just warnings and just information that allows you to know what's going on with your system and what's going on with the different components of your your software and your applications and things of that nature. So if you and the event viewer is important because it allows you to it helps you with troubleshooting if you run into problems or issues on your workstation like common a release or types of events or a program it'll use information to right. And the application log is will log any event that's in related to, you know, warnings on your work. Or if you just want, you can do a filter. You can actually export this log, provide to a Windows, somebody in some Windows support technician, maybe they wanted to have the some actual details of the logs, you can provide that so you can actually export. You can save it to some location, save type as EVTX. So you can create custom views. As companies extend their business, NVIDIA stored on file servers and it.
ဟုတ်ပြီငါတို့ခုကပါလဲဆိုတော့ mountain mountain လို့တာငါတို့ခုမှာလုတ်ပြလင်းနေမှာ mountain လုတ်တဲ့ဟာတော့ပြပြီးလေးရတယ်နောက်နေ့ကျပြပြီနော်ဒီဂရိပြန်ပြောတော့နော် mount mount ဘို့လို့လုတ်တယ်ဆိုတော့အဒီမှာက specializes dispatch list to ဟာဒါ dispatch နဲ့ပတ်သက်ပြီးတော့နော် dispatch နဲ့ပတ်သက်ပြီးတော့ list လုတ်တာ select လုတ်တာကလင်းလို့တာအဲ့ဒါတွေပြန်ပြရတာငါတို့ကဟိုမှာလုတ်ပြီးတော့ပါလို့နော်ဒါလေးချိန်ပြီးပါလေကျော်လိုက်မယ် format လုတ်တာ assign လုတ်တာ agent ဒီမှာမသိတာဘာမှမရှိတော့ဟုတ်ပြီအဲ့ပြန်ပြီး review ပြန်လုပ်ကြည့်မယ် dispatch ခေါ်လိုက်တယ် list this ကို headed ဒီကို list ပြန်လုပ်ကြည့်တယ်ပြီးရင် bed disk ကို select လုပ်ပါလေဆိုတော့အဲ့ list select disk နောက်က h ကကြတော့ကို select ပေးမယ် disk ပြီးရင် clean ကပါလို့လားအဲ clean ကအဲ့မှာ share data ကိုpartition တွေသူ့ရဲ့ဟိုက configuration တွေကိုဖျက်ချလိုက်တာပြီးရင် create partition primary ဒါ partition ပြန်ဖျံပြန်ဖွဲ့ကြည့်ပါเนาะပြီးရင် format ကဟိုဟာ NDFS format လား FAT32 တူလား format ပြန်ရိုက်မယ် assign ရမှာလို့လား assign ဒါ D0 drive letter เนาะ drive letter တွေ assign ပြန်ချပေးတာဒါကပြန်ထွက်တာဟုတ်ပြီနောက်တစ်ခုကကျတော့ dispatch မှာ list လုပ်တယ် select list လုပ်တယ်ပြီးတော့ clean လုပ်တယ် convert GPT ပါလောက်တာဟုတ်တယ် MBR နေပြီးတော့ GPD ကို convert ပြန်လုပ်တာမဟုတ် convert လုပ်တာပြီးတော့ create ဘာဒါက TV ဒါ primary format NDFS နဲ့ format ရိုက်တယ်ပြီးရင် assign ချရတယ် exit ထွက်တယ်ဟုတ်နော်အဲ့ဒါကသူက practice ဖြစ်မယ်လေဒီလိုနော်အဲ့တော့ဒီမှာမ if you got the pocket တက်လာတဲ့ choose MBR နဲ့ GPD pocket တက်လာတဲ့ခါကျလို့ရှိရင် okay လုပ်ပေးရမယ်ဘာလို့လဲငါတို့က GPD ပြောင်းတာ ਉਹ နော်အဲ့ခါကျရင်ငါတို့က GPD ဟိုလုပ်ပေးရမယ်နော်ဒါကသူကဘာလဲG1 လည်းလုပ်နေတာမြေဟုတ်တယ် G1 လည်းလုပ်တော့ assign ဟိုကတခုချင်းညပြရတယ်ဘာလို့ G1 မဟုတ်ဘူးဘာလဲနော်အော် initialize disk ဟုတ်ပြီခဏစမ်းကြည့်မယ်ဘာတူအောင်မှာတွားထောက်ပြီးတော့dynamic disk ကိုပြောင်းမယ် unknown disk တူလား unknown disk ဖြစ်နေတဲ့အခါမျိုးမှာဆို initialize disk လောက်လိုက်တာဟော unknown ဖြစ်နေတဲ့ဟာလောက်တာပေါ့နော်ဟုတ်ပြီ extending partition ဒီ extending partition ပါလေအစ်တန်ဟိုဟာလောက်တာလေချက်ထွင်တယ်ဆိုတဲ့အဓိပ္ပာယ်ပြန်ချက်ထွင်တယ်ဆိုတော့ပါတီရှင်းအလွတ်ပေါ့ကွာဟိုပါပေါ့ဘာမှပါတီရှင်းမပိုင်းတာတဲ့အလွတ်အမဲရောနော် unallocated speed လို့ဟာလို့ unallocated speed ကိုကိုယ်တည်းပြန်ဆွဲယူလိုက်တာအဲ့ဒါက extend လုပ်တယ်လို့ပြောတယ် splitting ဆိုတာကိုယ့်စီမှာရှိတဲ့ပါတီရှင်းကို split ခွဲထုတ်တာ split ကခွဲတာ strengthening ဆိုတာလည်း strength ဆိုတာကိုယ်တည်းကနေပြီးတော့ပဲခွဲတာပဲဘယ်လိုပွာလဲဆိုလို့ရှိလို့ရှင်အဲနော် strength လောက်လို့ရပါတယ်ဘောလုံးဟော strength ဆိုတာ extend လည်း extend ချွတ်တင်တာပြီးတော့ဘောလုံး from the side at creation this one strength ဆိုတာလည်းဒီလိုပဲကိုယ်တွေကနေပြီးတော့ခွဲပေးတာပဲเนาะကိုယ်တွေကနေခွဲပေးတာပဲ strength ဆိုတာလည်း extend ကတော့တိုးတာเนาะ strength ဆိုတာကိုယ်တွေကနေခွဲထုတ်တာပဲနမူနာလောက်ကြည့်အောင်ဟုတ်ပြီ data ဒီထဲမှာဘယ်လောက်လွတ်လဲတော့မသိဘူးငါတို့ဒီကောင်ကို strand ball လုံးလုပ်ကြည့်မယ်เนาะ strand လုပ်ကြည့်မယ်ကြားလိုက်တာเนาะဒီမှာပုံတိုင်းပဲလုပ်လိုက်တော့ဆက်ကလေးပြီเนาะအဲ့မှာသွားပြီးတော့ right click သူက strength volume ဆိုပြီးတော့လုပ်တယ်အဲ့မှာဘလောက် partition ဘလောက် megabyte strength လုပ်ပါလဲပြီးရင် strength လုပ်လိုက်တယ်ပြီးတဲ့ခါကျလို့ရှင်အဲ့ဥစ္စာကိုပြန်ပြီးတော့ခုနက strength လုပ်ထားတဲ့ဥစ္စာကိုပြောရဲဆိုတော့ assign ဟိုဘာဘာလုပ်ပေးလိုက်တယ် assign လုပ်တာတို့နောက်ပြီးလို့ရှင် strength မဟုတ်ဟိုဘာလုပ်ပေးရမှာ strength format ရိုက်เนาะ format ရိုက်ပြီးလို့ရှင် assign ချပေးလိုက်တာနဲ့ partition အသစ်တစ်ခုထပ်ပေါ်လာလို့အဲ့ GUI နည်းနဲ့လုပ်တာเนาะ adding drive I didn't agree. Story speed. I told him.
MS config နဲ့တင်ပြီးသားနော် system user list ဒီမှာဆို MS config တင်လာပြီးသားအာ registry ကို edit လုပ်တာ registry ဆိုတာသူ့ရဲ့ window ထဲမှာရှိတဲ့ဟိုဟာလေး setting လေးတွေတန်ဖိုးလေး RGBID အာ registry တန်ဖိုးလေးတွေအဲ့ကောင်လေးတန်တိတ်ပြီးရောဟိုဟာဖြစ်ပဲနဲ့တော့ setting တချို့ဟာတော့ချိန်လိုက်လို့ရှိရင်တခါကျရင်ဟိုဟာပြုတ်သွားတာရှိတယ်အဲ့ဒါ resolution တွေပါလေမဖြစ်မနေသွားချိန်ရတဲ့အခါကျလို့ရှိတယ်အဲ့တော့တခါတည်းလို့ဟိုမှာကြည့်ကြည့်ပေါ့တချို့ဆိုလို့ရှိရင်လေအဲ့လို resolution issue တွေပါဖြစ်တဲ့အခါကျလို့ရှိရင်ဟိုမှာကြည့်လို့ရှိရင်ခန်းဒီအဲ HG local machine နဲ့မှာအဲပြီးတော့ software အောက်ကနော်ဒါမှမဟုတ် system အောက်ကပြီးလို့ရှိရင် window အောက်ကအဲ software အောက်က microsoft အောက်ကအဲ့လိုဟာမျိုးသွားပြင်ရတဲ့အခါကျလို့ရှိတယ်နော်အဲ့လိုဟာမျိုးသွားပြင်ပေးရတဲ့အခါကျလို့ရှိတယ်အဲ့လို key တန်ဖို့ပေါ့နော်ဒီ key တန်ဖို့သွားပြင်ပေးရ value data ကိုသွားပြင်ပေးရနော် 1 0 0လို့0ကနေ1လို့အဲ့လိုဟာမျိုးသွားပြင်ပေးရ current user အောက်က system အောက်က current control set အောက်က control အောက်ကဒီက0တွေ့လားအဲ့ဒါကိုက1ပြင်ပေးလိုက်လို့ရှင်တမျိုးပြောင်းသွားမှာပေါ့အဲ့တော့အဲ့ဒါလေး registry လေးတွေခတ်ပါတယ်အဲ့ကောင်လေးကသွားမိရမထိတာပေါ့ပေါ့နော်အဲ့ကြောင့်ဒီ fragment လောက်တာပါပဲကြည့်ရအောင် fragment ကအဲ့ buzzer တာလေးကြီးတယ်အဲဟို file နဲ့ဥမာကအလိုဆိုတော့ကအာ on card ရအခုကြည့်ပြန်ပြောရအောင် registry အဲ့ဒီလောက်တာသိပြီ command တွေ run တာသိပြီ services.msc services တွေကိုလေ command run ဘောက်မှာ call လို့ရတဲ့ command တွေနော် services.msc ပြီးတော့ mmc ဆိုလို့ရှိရင်services ပဲเนาะပြီးတော့ MDMSDSC MSDSC remote desktop ဝင်တဲ့အခါပါလေအဲ့ command တွေမှတ်ထားရမှာเนาะ MSDSC ဒါ remote desktop ဝင်တဲ့အခါမှာသုံးတဲ့ command တွေပြီးတဲ့အခါကျတော့ notepad တော့သိပါတယ်เนาะ notepad ခေါ်တာ explorer ဆိုတော့ file explorer ကိုလမ်းခေါ်တာเนาะဟုတ်တယ်ပါမားတယ်เนาะ explorerဒီရ explorer เนาะဒါ file explorer ကိုလမ်းခေါ်တာပြီးတဲ့အခါကျလို့ရှင် ms info 32ခေါ်ပြီးွားပြီဒီ exe ရေးဒီပါလို့လာတယ်ဒါလည်း x ကနေပြီးတော့ဒါလည်း x ကနေပြီးတော့ဟိုဟာကို check တာเนาะ sound လို့ပြီးလို့ရှင် input output တွေကို check တာ display ဆိုရင် issue ရှိလားမရှိဘူးလားเนาะ display မှာ issue ရှိလားမရှိဘူးလား sound မှာ issue ရှိလားမရှိဘူးလားအဲ့ဒါတွေကို check တာမရပါဘူးလားเนาะအဲ့တော့ low problem နော် issue ကြီး graphic တွေပါ issue တွေပါစစ်လားမရှိလားစစ်တာဒီ API ကြီးပြီးလို့ရှင်ဒီ fragment ကဘာလို့ဆိုတော့အလုပ်လုပ်တဲ့အခါမှာအလုပ်တွေလုပ်ရများလာပြီဆိုလို့ရှင် PC ကြီးရာတွေပြန်ကျဲလာလားအဲ့ဒါတွေကအကယ်၍ဆိုတော့ပြန်ကောက်မသိမဲ့ထားလို့ရှိလို့ရှင်ကြာလိုက်အလုပ်တစ်ခုလုပ်တိုင်းမှာပါလို့ဆိုတော့ဟိုဟာကိုလုပ်ချင်တဲ့ဥစ္စာတူဟိုတူးတွေကိုရှာအောင်ဟုတ်တယ်နော်အဲ့လိုပဲကွန်ပျူတာမှာလည်းအဲ့လို file တွေတုံးလိုက် program တွေဖွင့်လိုက်ပါ냐ဆိုတော့ file တွေကပြန်ကျဲတာအဲ့ဒါတွေပြန်ပြီးတော့တစုစည်းနဲ့ပြန်ပြန်စုတဲ့အဟာကို defragment လုပ်တယ်လို့ခေါ်တယ်နော်အဲ့ဒါဒီ app ကအဲ့ဒါတွေတော်တော်များများလုပ်တယ်အဲ့ကောင်လုပ်တဲ့တာလည်းတော်တော်ပေါ့သွားတယ်ဒီ app ကြီးတုံးမှုလားတုံးမှုနော်အဲ့တော့ဒီမှာ command နဲ့မှာဆိုလို့ရှိရင် command နဲ့မှာဆိုတော့ defrag defအော်ဟိုအနေရမ်း DEF CU DEF DEF IG select question mark เนาะအဲဆိုရှင် तू ကသူ့ရဲ့ drive letter ကိုထည့်ပေးတာ DEF ဒီ fragment လောက်မဲ့ CU เนาะပြီးလို့ရှင် UV ရဲ့ U ကဘာလောက်လဲဆိုလို့ရှင် print process လုပ်နေတဲ့ဟာကို print ပြပေးမယ်ပြန်ထုတ်ပြတာပေါ့เนาะဘာမှမပြပဲနဲ့ဒီတိုင်းညိနေတာဆိုရှင်သွားလားမသွားလားမသိဖြစ်မှာဆိုလို့ပြီးလို့ရှင် V ရကြတော့ Barbos ဆိုတာလည်းဒီလိုပဲ print ထုတ်တာပဲเนาะအဲ့တော့ drive letter ကို CO ကတော့ defragment လုပ်မယ်ဆိုရင် DEF DO လုပ်မယ်ဆိုတော့ DEF IG D เนาะပြီးလို့ရှင် slash U slash V အဲ့လိုပါဟုတ်ပြီเนาะနောက်ခုလုပ်မယ်ဆိုရင် CO D ရောအဲ့လိုမျိုးသွားတာเนาะပြီးတော့ GUI နည်းနဲ့လုပ်မယ်ဆိုလို့ရှင်DFG
ပါမရှင်လို့လဲအကောင်ကပါမရှင်နဲ့လို့လဲအမစတရာမှသာနေဖြတ်ရမယ်ဒီတော့ခါဒီကောင်တွေဟိုလက်စလက်အော်ဒီကောင်နဲ့ဗာပြလာတယ်ဆိုလို့ရှင်လက်ရှိရန်နေတဲ့ကိုဟိုဟာတွေမလို့အကောင်တွေကဖြတ်လို့မရဘူးအကောင်တွေစကစ်လို့ပြရအောင်ဒါဆိုဒါ အဲ့တော့ control panel ထဲမှာဆိုလို့ရှိရင်ဗါရရှိတော့ internet option ဒါလည်း control panel ထဲကမင်းတော်တော်များထိတွေ့မှာပါเนาะ administrative tool တွေမဟုတ်တဲ့လို့เนาะ ဗါရရှိရ administrative auto play ပါလေဒီလားဟုတ်တယ်เนาะအဲ့ auto play တွေကပိတ်ထားတဲ့နေเนาะ auto play ပိတ်ထားတဲ့နေအဲ့ auto play ဗါရရှိကိုရှိကိုမလာအောင်လို့เนาะ ပြီးရင်ဒါ back end restore ထုတ်ပြလို့ပါလေ window installation လုပ်ထားပါလေ back end restore လက်ရှိရှိနေတဲ့ဝင်းဒိုးထဲမှာရှိတဲ့ data တွေ backup လုပ်တာเนาะအဲ့ဒါ window 7 မှာစပါတာ bitlocker ကိုတုံးပြတာ drive ကို encryption လုပ်တာလေအဲ့တော့ bitlocker ကိုပြမယ် bitlocker drive encryption drive ကို encryption လုပ်တာရိုးတန်းလုပ်တာမဟုတ်ဘူး encrypt ဆိုတာတကယ် data ကိုလုံးဖြတ်လိုက်တာအဲ့တော့ဒီမှာ co bitlocker ဖွင့်ပါလားတဲ့ငါတို့ကမဖွင့်ဘူးကွာเนาะ tan on bitlocker ကိုပွင့်ပါမယ်เนาะငါတို့က remove drive do တဲ့ kxg ကိုလုပ်ပါလားအဲ့တော့ငါတို့က down below ကဆိုလို့ရှိရင် below ကစပြီးတော့ဖွင့်တယ်ပေါ့အဲ့တော့ sc ကလောက်နဲ့စင်စမ်းပြတာကိုအစင်ပြနေတယ်နော်ဒါလည်းစမ်းပြတယ်နော် down below ကအမှသူကဗာပြဆိုတော့ choose how to want to unlock this device ဘယ်လိုမျိုး
ဟိုဒီ logo ကိုလေငါတို့ကပြန်ဘယ်လိုမျိုး unlock ပြန်လုပ်ချင်လဲဥမပြန်သုံးချင်ဘယ်လိုသုံးပါလဲအဲ့ use password to the unlock device password ကို password နဲ့ငါတို့ကခံထားချင်တယ်ဆိုဒီအရာကိုရေးပေါ့ဒီ password ရိုက် password ရိုက်အဲ့ password ရိုက်မှာ address ကိုဖွင့်ပြရတယ် drive letter တစ်ခုလုံးကိုနော်ဥမာဒီမှာကြည့် drive letter ဒီတစ်ခုလုံးကိုဖွင့်ချင်တယ်ဆိုရင် password နဲ့ဖွင့်မှာရအောင်တို့ data များရင်တော့ encryption ရတယ် decryption ပြန်ပြောင်းတဲ့ခါကျရင်တို့ကကြားတယ် encryption decryption လုပ်တဲ့ခါကြားတယ်အဲ့ data နဲတဲ့အပိုင်းကို partition အသေးလေးကိုအရင်အရေးကြီးတဲ့ credential ဖြစ်တဲ့အဟာကို partition အပိုင်းအသေးလေးမှာထည့် drive letter နဲ့ထည့်အဲ့ကောင် encryption လုပ်တာလေเนาะအဲ့ဒါမျိုးလုပ်လို့ရတယ်ပြီးတော့ဒီမှာ smart card smart card နဲ့လုပ်လို့ရတယ်เนาะဥပမာအဲ့ smart card ထဲကို pin ကိုကိုယ့်အောင် pin ကိုဗါလက် the smart card pin ဝယ်ပြီး require one the unlock the device ဆိုတဲ့ဘောကတော့ usb ထဲမှာသွားပြီးအဲ့ pin ကိုသွားတင်လိုက်တာမျိုးအဲ့ usb stick ထိုးပြီးမှလုပ်လို့ရတယ်ဟုတ်ပြီเนาะအဲ့ဒါမျိုးလုပ်လို့ရမယ်အဲ့ဒါpassword เนี่ยเราลบจักเจนเลยกว่าだแม้โหอ่ะไม่ผิดเนาะดีกว่า partition site ก็ยังมาเลยดิกูอ่ะไอ้มันเนี่ยซ้ําญีไล่เนาะลွယ်ပါတယ်လွယ်ပါအဲ့ဒါကို drive encryption လုပ်တယ်လို့ခေါ်တယ် bitlock ကတော့ကတ်တာပေါ့ကွာသူကဟိုအားနဲ့လည်းအကျိုးတရားမှုဖြစ်တယ်ဟိုဟာဗာလဲ ransomware တွေပါကြီး protect လုပ်တဲ့အခါမှာ bitlock ကပြီးတော့ဒီကောင်းတယ်encrypt လုပ်လာတဲ့ data ကိုပြန်ပြီး encrypt ပြန်လုပ်ဖို့ကတော်တော်ပြန်ထပ်ပြီး encrypt ထပ်လုပ်ဖို့နည်းနည်းခက်တယ်เนาะအဲ့တော့ပြီးတော့ color management ဒါ window ရဲ့ color တွေပြီးရင် critical manager critical နဲ့ပတ်သက်ပြီးတော့ manager တွေ what password credential ပြောတာ credential ဆိုတာ password manager လိုမျိုးเนาะပြီးရင် data အတိုင်း computer ရဲ့ data အတိုင်းတွေပြီးရင် default program ဘယ်ကောင်နဲ့ run လဲပေါ့ default program ကပြီးရင်မှာခုမှငါတို့ကဘယ်ဒီဘရာရာဒီမှာလုတ်ခဲ့တာလေအာ movie ဒီရုပ်ကြံပိုင်းတစ်ဖိုင်ကိုဘယ်ကောင်နဲ့ run ပါလဲတော့ငါတို့ရွေးခဲ့တယ်ဥပမာဒီကောင်ကို default program read မယ်ဆို right click property ဒီမှာဒီမှာသွားလုတ်လဲရဒီမှာ option open with change ဆိုပြီးတော့ default program သွားရွေးထားလို့ရှင်အဲ့ကောင်ဖွင့်တိုင်းဖွင့်တိုင်းမှာသွားမယ်ဥပမာ pdf ကို browser နဲ့ဖွင့်မယ်ဆို pdf ကို browser နဲ့အဲ့ဒါဒီမှာ default program ရွေးထားပြရမယ်ဒီနော်ပြီးတဲ့အခါကျလို့ရှင် device manager device တွေရဲ့ driver တွေရှိမရှိပြီးရင်ပရင်တာတွေပါအပ်တာဒီမှာအပ်နော်ပရင်တာအစ်စ်တွေပါထပ်ထည့်နေဒီမှာထည့်ရမှာဒီကောင်ကတော့ easy to access center ဘာလို့လဲဆိုတော့ဟိုဟွာကွာညလုံးနည်းနည်းမှုန်တဲ့လူတွေဟိုဟာတွေတော့သုံးဖို့ထားတာသူကနှိမ့်လိုက်တဲ့နေရာအမှန်တရားကိုသူကဟိုဟာလုပ်ပေးမယ်ဒီကောင်ဖွင့်လိုက်တဲ့အချိန်မှာကြည့်လိုက် always scan this section တခုနှိမ့်လိုက်တဲ့နှိမ့်လိုက်တဲ့မှာသူကဒါမျိုးတွေပြောပေးပါနော် always scan this section မာ step narrator Starting narrator. No. Ease of access center window. All control panel items. Link. Administrate link. Always scan this section checkbox checked. Start magnifier. Button. Magnifier enlarges part of the screen. Start narrator. Button. Narrator reads aloud text on the screen. Always scan this section checkbox on. Start narrator. Button. Narrator reads aloud text on the screen. Alt plus N. Link. Administrate link. Always scan this section checkbox unchecked. Alt plus O. Checked. Start magnifier. Start narrator. Button. Narrator reads aloud text on the screen. Alt plus N. Hello, Dima. You're fine if you are watching, no? Fine if you are watching, but you are watching. Generally, you are watching.each folder in same window မှာပဲ folder တစ်ခုဖွင့်မယ်ဆိုအတိတ်ပဲငါတို့ဥမာဒီဘောဟာလို့ဆို own window နဲ့ဆို file တစ်ခု folder တစ် file တစ်ခုကိုဖွင့်လိုက်ဖွင့်လိုက်တဲ့မှာနောက်တော့ window တွေထပ်ဖွင့်လာနမူနာဒါကိုပေးလိုက်မယ်အဲ့ဒါကြောင့်ငါတို့ဒီမှာဒီဥမာဒီကောင်ထပ်ဖွင့်လိုက်လို့ရှင်เนาะဘာထပ်ပြင်မယ်ဆိုကြည့်လိုက်အော် apply လို့ apply เนาะ apply เนาะအဲ့မှာငါတို့ဒီ data ဖွင့်လိုက်နောက်တဲ့သူရဲ့window တက်ထပ်ပေါ်လာမှာလားအဲ့ဒါမျိုးမပေါ်လာခြင်းကတော့ဒီမှာပဲထားမယ်ပြီးရက single click เนาะ double click open ဖွင့်လာတဲ့ဆိုင် single click open လုပ်လို့ဆိုတော့ပိုခတ်သွားမယ်click ထောက်နာမယ်ပွင့် click ထောက်နာမယ်ပွင့်အဲ့လိုဖြစ်သွားတယ်เนาะအခါကျလို့ရှင်ငါတို့ဘာရေးပြီးတော့ထပ်ပြီးရောလုပ်မလဲဆိုလို့ရှင် view ထဲမှာ view ထဲမှာဆိုလို့ရှင်အဲ့ဒါလေးညမှာတည်တည်တိုက်ဟာဆို hide file extension for file no file type ဆိုလို့ရှင်ငါတို့အဲ့မှာ hide လုပ်တိုင်းဒီနေရာမှာငါတို့မမြင်ရအောင်နမူနာအဖြစ် download လုပ်လဲဆိုကြည့်လိုက်.eac ဆို .doc လေးတို့ပြမှာမဟုတ်ဘူး။เนาะအဲ့ဒါမင်းတို့အမှဆို
ုံမှန်ဆိုရင် MSV ဓာတ်တွေဆိုအွန်ထားစေတယ် user တွေဆိုအွန်ထားစေမှာမလို့ဘောနော် ID သမားတွေဆိုအွန်ထားရမယ်ပြီးတဲ့အခါကျလို့ရှိရင်အဲနောက်ဟိုပါလေးရှိသေးတယ်ပြီးတဲ့အခါကျလို့ရှိရင် hide เนาะ hide ပါတယ်ဆိုလို့ရှိရင် hidden file တွေကိုတွေ့တာ don't show လို့ထားတယ် show ဆိုလို့ရှိရင် hidden file တွေပြမယ် apply ဒီမှာ hidden file တွေဒီမှာရှိတယ်ဆိုတော့ c အောက်မှာရှိတယ်မှတ်ရမိန်တဲ့ဟာ hidden file တွေအဲ့ဒါတွေကိုအဲ့လိုစစ်လို့အဲ့လိုသွားစီးရစစ်ဆေးပေးလို့ရတယ်ဘာတော့မပေါ်တော့ကွာမျက်စိနောက်အဲ့ဒါမျိုးလုပ်လို့ရတယ်ပြီးတော့ search option မှာအဲ့တော့ဒီအားလေးငါထည့်ပေးရမယ်နော်အဲ့တော့ apply လုပ်ကြည့်မယ်အပေါ်သေးပါဒါမဟုတ်သုံးအောင်လို့ search ပေါ့တာအောင်လို့ show menu ဒီမှာဒါလာလေး online you chess box to select the item apply အဲ့ဒါဆိုငါတို့ control key နဲ့နှိပ်တာမလို့ဘူးเนาะနမူနာအားဖြင့်မှာဖွင့်လိုက်တာနဲ့ဒီမှာဒီကောင်လေးဘေးနားမှာတက်လာချက်ပေါက်လေးပါလာပြီအဲ့ဒါလေးနဲ့ငါတို့ control key နှိပ်ကြမလို့ဘူးအဲ့လိုကိုယ်ဆက်လက်ပေးတဲ့အခါကျလို့ရှိရင်ဒီဟာလေးနဲ့တွားပြီးဆက်လက်ပေးပြီးလုပ်ရတာအဲ့အားမျိုးလေးလုပ်တာပေါ့နော်အဲ့ဒါ folder option နဲ့ပတ်သက်ပြီးတော့ငါတို့ကချိန်တာ file explorer ရဲ့ option တွေကိုငါတို့ကတွားချိန်တာပြီးတဲ့အခါကျတော့ file history တွေရှိမယ် file history ရသိတယ်မှာတခါကျလို့ရှိရင် file name မှာ file name မှာ file history ကို off လုပ်ထားတာငါတို့ကဒီမှာအဲ့တော့ history သိမ်းဖို့နေရာငါတို့ကအရင်ဆုံးရွေးပေးရမှာပေါ့နော်ပြီးတဲ့အခါကျလို့ရှိရင်file တွေကိုငါတို့က restore ပြန်လုပ်လဲဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်တခါကျတည်းမှားပြီးတော့ file တွေကိုဟိုပြင်ပြီးတာမျိုးပါကြဆိုလို့ရှိရင်သူ့ရဲ့ငကို history တိုင်းကိုပြန်ခေါ်လို့ရတာ back ပြန်ခေါ်လို့အဲ့ဒါက file ကိုပဲခေါ်တာเนาะဟိုဟာမဟုတ် window တစ်ခုလုံးပြန်ခေါ်တာမဟုတ်အဲ့ဒါမျိုးတခါကျရင်လိုပဲအဲ့တော့ network location network location မရှိဘူးငါတို့မှာအဲ့တော့အဝလူကြီးစစ်တယ်အဲတော့ဒီမှာနဝတ်တာမှာသာအဆင်ပြေတယ်နော်နဝတ်ပေါ်မှာသွားတင်ရတယ်နော်ဟုတ်ကဲ every hour တိုင်းမှာတွေ့လား save copy of file every hour တိုင်းမှာအဲ့ဒါဆိုတော့ဘာဖြစ်လဲဆိုတော့ဒီခါကျရင် story တွေဟိုနည်းနည်းစားတတ်တယ်နော် story every hour တိုင်းမှာตัวเอาเปลี่ยนๆပြီးတော့ဘာပြင်မလဲဆိုတော့ရှင် version လိုက်တင်းတင်းထား file ရဲ့ version ကိုတင်းတင်းထားမယ်ပြီးရင် folder forever keep save version တွေကို forever save ထားမယ်အဲ့တော့ file တပြည့်ပြည့်နဲ့ဘာဖြစ်လဲတပြည့်ပြည့်နဲ့ဟိုကဖြစ်လာတော့ပေါ့များလာပါတော့เนาะအဲ့ဒါလေးတော့သူရှိတယ်အဲ့တော့မင်းဟိုကဖြစ်ရင်ထပ်ပြီးတော့ကိုယ်အောင်လေ့လာခြင်းလဲဆိုရင် file history ကိုဘယ်လိုလုပ်လို့လဲကိုယ်အောင်ထပ်ပြီးလေ့လာကြည့်เนาะအဲ့ဒါ control button နဲ့ home နဲ့ပြန်သွားမယ်အဲ့တော့အဲ့ဒါဆိုရှင်နောက်ပါရှိအောင်မလဲ font เนาะ font ကတော့တည်နေမှာကို font တွေ install ထပ်လုပ်ခြင်းတဲ့ခါကျလို့ရှင် font တွေကို copy ကူးပြီးဒီ font folder ထည့်ပေးလိုက်ရပြီเนาะအဲ့ဒါက internet hd graphic option ဒါ internet hd graphic ရှိလို့ internet option ဆိုတော့ file explorer เนาะ IE ရဲ့ဟိုဟာတွေ IE ရဲ့ setting တွေเนาะ IE ရဲ့ setting တွေနောက်တစ်ခုက keyboard ဒါက Lenovo ThinkPad မလို့ ThinkPad ရဲ့ဟိုဟာတွေပြီးတော့ mouse ရဲ့ setting တွေဒီမှာ mouse setting တွေဒီမှာလာချိန်မယ်เนาะ mouse ရဲ့ setting တွေ mouse အနည်းမြန် pointer option တွေဒီမှာpointer မျိုးစားလေးတွေ pointer option လေးတွေမှာလာချိန်ရအောင်ဟုတ်ပြီเนาะသိတယ်မလားဒါရောနဝန် sharing center နဝန် sharing center ကလည်းဒီလိုပဲဟိုအောင်ငါတို့ချိန်စားတဲ့ wifi ပြီးလို့ရှိရင် wifi တွေ manage လုပ်ခြင်းလေဒီမှာသွားလုပ်အောင်နဝန် sharing center ထဲမှာငါတို့ကchain event sharing setting ဟို adapter setting လို့ရှိရင်ဘာလုပ်တာလဲဆိုလို့ရှိရင်ဟိုဟာလုပ်တာငါတို့က wifi ကို disable enable လုပ်ခြင်းတဲ့ခါမှာဒီမှာသွားလုပ်တာသိလားเนาะအဲ့ဒါကဘာဖြစ်လဲဆိုတော့တခါကျလို့ရှိရင်ဒီစီးပဲအန်ဒီပဲလုပ်ပြီးမှဒီ DHCP ကြတာမျိုးတွေပါလည်းရှိတတ်တယ်เนาะအဲ့ဒါတခါကျလို့ရှင်လုံးဝမသုံးဘူးကို့အတွက်ဟိုဟာဖြစ်မှာဆိုလို့တိန်းဒီစီးပဲလုပ်ထားတဲ့ခါမျိုးလည်းလုပ်ထားလို့ရတာဒါဗာဂျူရယ်ဘောက်လို့လို့ဗာဂျူရယ်အဒက်ပတာတစ်ခုထပ်ပေါ်လာတော့ဗာဂျူရယ်ဘောက် install လုပ်တာလို့เนาะအဲ့ဒါကနဝန် sharing center run sharing setting event sharing setting မှာဆိုလည်းဒီလိုပဲ share လုပ်တဲ့အခါမှာတခါကျဒီမှာသွားလုပ်ရတယ် private မှာ network discovery ကတော့ on ထားပြရအဲ့နှုတ်ဖို့ဆိုကို share တဲ့ဟာသူများ share မပေးဘူးเนาะ private မှာပြီးတော့ public ဆိုလည်းဒီလိုပဲအဲ့တော့ငါတို့ all ထဲမှာကြတော့ရှင်ဒီမှာ time on file and printer sharing အဲ့ဒါကို on ထားပြရ
မွန်အွန်နာမင်းကိုရှာလို့မရဘူးဒါက guest or public မှာလောက်တာပြီးလို့ရှင် on network မှာဆိုပြီးရှင်ဒီမှာဒီမှာ turn on ရမယ်ကိုက file share လုပ်တဲ့ခါမှာဒီမှာ turn on လုပ်ရမယ်ပြီးတဲ့ခါကျလို့ရှင်ဒီကတော့ဒီတိုင်းပဲထားမယ် turn on password protect share ပဲအဲ့တော့ password မထည့်ဘူးဆိုလို့ရှင် sharing လုပ်တဲ့ဥမာကို user ကွာ user ကဥမာဒီတိုင်းအမှတုံးတဲ့ net userနိုင်ယူတာဒီကြော်ဆိုတဲ့ဟာ password မရှိဘူးဆိုတာလေအဲ file sharing လုပ်လို့မရဘူးသူကအဲ့လိုဟာမျိုးတက်လို့ရှိရင် password မရှိလဲ sharing လုပ်လို့ရချင်း down off လုပ်တာလိုက်ဒါမှမဟုတ် password ရှိရတဲ့နဲ့လဲ password မတောင်းစေချင်း down off လုပ်တာပြလိုက်နော်ပြီးလို့ရှိရင် save ဖြည့်လုပ်ပြလိုက် password မတောင်းတော့ဟုတ်ပြီနော်အဲ့ဒါမျိုးလေးတွေရှိတယ်နောက်က sharing center တိပြီနော်ပြီးတဲ့ခါကျရင်ဖုန်းနဲ့ modem နဲ့ဒါမလို့တော့ power option နဲ့တိရမလားဟို laptop တွေပါလို့ရှိရင် balanceright now block ချိန်ပါလဲလစ်ပိတ်တဲ့ခါကျရင်လစ်ပိတ်တဲ့ခါကျရင်ဘလူး action ယူပါလဲအဲ့ဒါမျိုးလေးချိန်တာဒါလွဲပါလဲဒါအများနဲ့တုံတော့ ID သမားလောက်ဆိုလုပ်နေကြဒါ program feature မှာ install လုပ်တာ program တွေ recovery ပြည့်မှာ recovery ပြန်ခေါ်တာ restore point ပေါ့နော် restore point ပြန်ခေါ်တဲ့ခါမှာ recovery ခေါ်ပါ system restore တို့เนาะပြီး restore point ကိုပြန်ပြီး configure ပြန်လုပ်ချင်တဲ့ခါမျိုးတွေမှာအဲ့ဒါလုပ်တာတိလားတိလားလုပ်ဘူးလားအဲ့ဒါတော့လုပ်တော့မလို့လုံးဝမလုပ်ဘူးလုံးပြမယ်နော်အဲ configure system restore ဒီမှာအဲဒါဆိုရင် system restore ပြန်လုပ်ရတာအပေါ်နှစ်ခုတည်းအဲ့ဒီတော့က configure လုပ်နော်ဒါကဘာလို့ဆိုတော့ restore ပြန်လုပ်တဲ့အခါဘယ် restore point ကတော့ဟိုကဖြစ်မှာလဲဒီမှာ restore point ဒီကဒါတစ်ခုပဲရှိတယ်ဒီကောင်ပြန်ပြီး restore ပြန်လုပ်ချင်တာဒီကောင် system configure ပြန်လုပ်ရဆိုတာဒီမှာ CO ကြောင့်ငါတို့ကဟိုကလောက်တာ restore point ခေါ်ရပေးတယ်ဒီမှာကျတော့ personal data တွေမလို့ off လုပ်ထားပေးတယ်အဲ့မှာ CO ငါတို့ကအခုလက်ရှိအချိန်မှာပုံမှန်အားဖြင့်တော့သူက automatic restore လုပ်တယ် sorry create restore point လုပ်တယ်အဲ့ငါတို့ကဒီမှာကျတော့ manual လုပ်ချင်တဲ့အခါမှာသွားရ create နော် create ဆိုပြီးတော့ဒီမှာငါတို့ကဒီမှာအဲဒီနေ့ date နဲ့ပေါ့2021နော် 06/14 နော်အဲ့ဒါနဲ့ငါတို့က create နော်ဟိုဆိုကြပါစို့ good နော် good condition ဒါ create လုပ်လိုက်အဲ့ဒါသူက app ပါ app point ကို create ဖန်တီးနေတယ်အ manual လုပ်ပေးရတာခါကျဘာလို့ဆို software တစ်ခု install လုပ်ယူရတဲ့အခါကျလို့ရှိရင်အဲဥပမာကိုက disk ပဲဒီအချိန်တွေကြိုက်တယ်ကွာနောက်တစ်ချိန်လိုအပ်လာရင်ဒီအချိန်တွေကတော့ restore ပြန်ခေါ်ဖို့လိုအပ်လာတယ်လိုအပ်မှလည်းထည့်လို့ရှိရင်အဲ့မှာ restore point ကတော့ manual ဖန်တီးရမှာနားတယ်နော်လုပ်နေပြီခါးလေးဆောင်မယ်နော်ရပြီနော် restore point create စက်ခုလေး okay ငါတို့ကဒီမှာအဲ restore point open system restore ပြန်ခေါ်ကြည့်အဲ့မှာငါတို့က choose different location ကိုခုနကတော့ခေါ်ခဲ့တဲ့ဟာတွေ့လား location တွေ့လား manual တွေ့လားဒါ install လုပ်လို့ restore point ဖြစ်သွားလား window ရဲ့ module တစ်ခုခု install လုပ်လို့ automatic ဖန်သွားတဲ့ဟာဒါက manual ဖန်ထားတဲ့ဟာဟုတ်ပြီနော်အဲ့ဒါ system restore event recovery tool တွေအဲ့ဒါကြနော် recovery tool တွေပြီးတဲ့အခါကျလို့ရှင် region ဒါမလိုတော့ဘူး remote admin ဒါ remote desktop connection ကို remote desktop connection ပြီးခြင်းတဲ့အခါမှာ access remote desktop connection အဲဒါကို့လာပြီး remote ပြီးမယ်ဆိုရှင်ဘယ်အားနဲ့ပြီးမှာလဲဗောနော်အဲ့ဒါဒီငါတို့ကတော့ဒီမှာဒါနဲ့ပဲလုပ်တာများ remote desktop connection public server ရှိရတာ remote desktop connection အဲ့ဒါဒီဟာလေးတစ်ချက်ကြည့်လိုက်ကြည့်ပြီးလို့ရှင်အဲ့ပြီးမှပြန်ပြပါနော် security and maintenance နဲ့ရှိမယ် sound ဒါ speed recognize ဒါရက်လွယ်ပါတယ် sensor system task bar and navigation troubleshooting เนาะဒါရက် window defender ရှိမယ်ဒါရက်အကုန်လုံးသိပြီးသားပါ user account နဲ့ user တွေ manage လုပ်တာအဲ့တော့ဒီမှာ remote desktop connection ကိုငါတို့ဘယ်လိုနည်းနဲ့လုပ်ရမှာလဲဆိုတော့ကြည့်လိုက် remote assistant เนาะHello, today we're going to have a quick look at how we use Windows Remote Assistance. It's basically a feature that allows you to basically help somebody else who might be having some trouble with their PC, so you can remotely log into their PC and help them, or
the other way around. You can invite somebody to come into your PC and help them. For example, an IT support technician somewhere else around the world, or in your office somewhere else. Okay, the first thing we need to do is to go here, allow remote desktop connections. There we go. Make sure you have allow remote connections to this computer. Also, make sure you have this ticked. That's the remote assistance that we're talking about. Click advanced. And then you can set basically how many days or how long do you want to keep this assistance invitation open for. Okay, allow the computer to be controlled remotely. That's fine. Create invitations that can only be used from computers running Windows, Vista, or later. That's a little bit more secure. Okay, click OK. Click OK. That's fine. Then we need to click the Windows button with the R button. We'll get this little prompt, which is the run. So it's the Windows key, the little key which is next to Control function and between Alt. Okay, and then type in msra.exe, click OK, and we get this window popping up. Now we're going to invite someone you trust. Okay, there's two ways. Use Easy Connect. We'll show you that quickly. Okay, that'll do a little diagnostic, and then pop up this window with a password. And then you need to give this password to your trusted support technician person or admin. We're going to show you now the other way. Again, Windows R, MSRA. Okay, invite someone to help you. This time we're going to use an invitation file. Okay, it'll be called invitation. Save it to the desktop. Okay. And then basically you have this file over here, which you can send as an email to that person, or you can give it on a memory stick, etc. Okay, now we're going to have a quick look at how we can log in to someone else's PC once we have this invitation file. Okay, now we'll have a quick look at how to connect using the invitation file. We've got on our other computer set up remote assistance, and the invitation file has been created, and it's now being sent to this computer, and we're using it on this computer. So basically, we shall open up there, enter in the password, click OK, and then it's basically saying waiting for acceptance. We shall now look on the other computer. Over here, as you can see, it's got a little prompt saying, would you like to allow Windows 10 Ninja to connect to your computer, which is the username of the other computer. Okay, say yes, and we'll go back in here. Request control. Okay, and then in the other. No, remote assistant and clone and Homa. VM Homa to a standard. Now, VM by your machine, the Kutua, rather control. Yes, yes, heavy machine. And now, control. We will have access to this computer. Can open up. Okay, thank you for watching. I hope that helped. Thank you. How we know? Get Sanji on the view. ဒါတော့ငါတော့ဒီအောင်ရက်လိုက်မှာကွာ recording လို့ရက်လိုက်တော့ငါတော့ငါတို့ manager စမ်းကြမှာเนาะ